နေ့1352ခုနှစ်ဝါဇူလာဇန်14ရက်ဇာသာပတိနေ့ညဘိမြုဖာဒုက္ခခြံတဲ့ကြောင်းအတွင်းပဋိစ္စသမုပ္ပါဒေသနာမြတ်နဲ့တစ္ဆာ4ပါးဝိပဿနာကျင့်စဉ်14ချိန်မြောက်ဆေရသခန်းကိုယ်ကြီးဖြစ်ပေါ်လာရခြင်းအကြောင်းရင်းမှာအသက်ရှင်စဉ်ကာလကလေးကသာသနာအရေးကိုမျှော်တွေးပြီးတော့စေရနာတရားတွေရှိပြီးလို့ကြောင်းသင်္ကန်းဆွမ်းရှိပစ္စည်းလေးတွေအလျာတို့ကိုလူလီသေးမရှိရအောင်အထောက်ပံ့ပေးသည့်အပြင်ယဟန်ခံပေးခြင်းရှင်ပြုပေးခြင်းတိလရှင်ဟုပေးခြင်းကောင်းလို့ရရာတွေကိုဆောင်ရွက်တော်မူပြီးတော့အသက်သေသည့်ကြံအောင်ဒါနတရားသီလတရားသမာဓိတရားဝိပဿနာပညာတရားများကိုသိသိတိုင်အောင်ပွားများပြီးတော့ဤဘဝကသုတိပြည့်ပြည့်သေလွန်သွားရှာတဲ့သာသနာမိခင်ကြီးအဖွာဖွာဒုက္ခကိုအကြောင်းပြုပြီးတော့ကျေးဇူးဆက်တော်အနည်းအားဖြင့်လည်းကောင်းကြံရှိကြတဲ့ဒုပင်စဝရီတို့အနည်းနဲ့လေးပင်အဖွာရဲ့အမွေကိုဆက်လက်ခံယူခြင်းသုံးလို့ဓမ္မကရုတရားကိုအလေးပြုပြီးတော့တရားဓမ္မနာကြားနိုင်ကြပါစေအားထုတ်နာကြတဲ့အချိန်လေးပဲသိကြပါစေ။သိတဲ့အချိန်လေးပဲအားထုတ်နိုင်ကြပါစေ။အားထုတ်ပြီးအားလျော်စွာလည်းပဲကိလေသာတရားတွေကိုမိမိနဲ့ကြံတယ်လို့ပဲပြီးတော့ညည်းအေးကြပါစေဆိုတဲ့စေရနာဆန္ဒဖြင့်ဒေါ်ပင်စဝရီတို့ကရဝေးရံဤအတိတိမှမြင့်ချင်းနေထိုင်ကြတဲ့အဖွာရဲ့သာတော်သမီးတော်မြီးတော်မြစ်တော်များကိုလက်လန်းမိသလောက်အကြောင်းပြုပြီးတော့အများအပေါင်းစုနိုင်တဲ့အတွက်ကြောင့်ယခုကဲ့သို့သောဓမ္မဒါနကောင်းမှုကုသိုလ်14ကြိမ်မြောက်တရားပွဲကြီးအောင်မြင်စွာကျင့်ပါနိုင်ခဲ့ပါတယ်။ဒါကြောင့်ရဝေးရဏီအတိတိကချွံ့ရောက်တော်မူလာကြတဲ့အမိဖညီကုံမောင်နှမအပေါင်းသူတော်ကောင်းတို့ကိုယနေ့ညဆွေးနွေးတင်ပြပြီးတော့ကျေးဇူးဆက်မဲ့တရားနာမည်တက်ပြီးတော့ရှေ့ပိုင်းကမှတ်ထားကြရအောင်။မိဘပြစ်မှာအပေသွားတဲ့ယနေ့တရားကဘာတရားတွေတော့မိဘပြစ်မှာအပေသွားဒီတရားမစမီစောစောကကိုကြီးကုံကလက်အုပ်ချီမပြီးတဲ့ရှစ်ခုကြောက်ခဲ့ကြတဲ့ကုတော်မြတ်ကြီးရဲ့ဂုဏ်သက်ကဘယ်လောက်များကြီးညိုအပ်ပါလိမ့်မလဲလို့ကိုတိုင်ကိုကြသိရအောင်ညံကလေးတွေစိုက်ပြီးတော့အာယုံပြူပြီးတော့ကြီးညိုလိုက်ကြရအောင်ယောမရတိနာမာတနာမာတနာဝိဇယုတောယောမရတိနမာတနာမာတနာဝိဇယုတောတိနာယပိနာမင်းညိဋ္ဌသောနောဇိတုဇယစီနောအတနာဝိဇယုတောငါဗမဟုံယံတဘုံကိုဘုံကုံ၆ဆင့်အောင်ချိုးဝင်၍လွယ်လင်းတကူအောင်ပွဲယူကဏီဖြစ်တော်မူပါပေထသောယောဇိနောအဘိဓခင်ကျင်းသူသောရှင်တော်မြတ်ဖရာသည်ယောဇိနောအောင်စီရပြီအောင်ဒိဋ္ဌိနှင့်ဗောဓိညွှန်ရှင်အောင်ပလင်ဝဲငါဗျာမှန်ရုပ်ရခလုတ်ကိုတမဟုတ်ရှောင်းတခင်ဘုံတော်ညွှန်အောင်လန်တင်း၍အောင်ပလင်ပြနေကြရန်ရိပ်မှာအောင်ဘိဓိသုံးကဏီဖြစ်တော်မူသောအရှင်ဖရာရှင်ကိုတော်မြတ်ကြီးသည်အတဏံဗုဒ္ဓရှင်နာပလင်ခံကိုအယံနေချက်လူမဟဲ့လို့အတုမဲ့ပရမေရှင်ဤပဝန်ကျင်ထံတော်ဤသို့တဟုံဒီချီတည့်၍လာတော်မာရတိနံဗာမီပြင်ကောင်းကင်တဝိုက်ပဲ့တင်ရိုက်အောင်တိုက်ဖို့ရွေဤစစ်တရပံသိမ့်တောင်းဘူကြီးမာနမင်းဤရဲမဲ့တွေကိုဒီနာယပိကြောက်စိတ်လန့်စိတ်အယိမ့်မသည်ဆံကြီးတမြင်မြတ်တပင်ကလေးလောက်မြတော်လေနာမင်းကြီးထာပါရမီစေဘုံလည်းနဲ့ကြောက်စိတ်မဲများစွာချီတက်လာလေအရာမရောက်မလောင်မလေးအယိမ့်မယူယံညုသူမာနာမင်းတို့ကိုခွင်လုံးပိုင်အခောင်းနှင်းပြီးတော့အောင်ချင်းကြီးအောင်တော်မူခဲ့ပါပြီဘီသောဇီနောအောင်စီရပြီအောင်ဒိဋ္ဌိနှင့်ဗောဓိညွန်ရှင်အောင်ပလင်ဝဲငါဗျာမှန်ရုပ်ရခလုတ်ကိုတမဟုတ်ရှောင်တခင်
ဘုံတော်ညွန့်အောင်လန်းတင်း၍အောင်ပလင်ကနေကရန်ရိပ်မှာအောင်ဘိသိက်သွန်ကာဏီဖြစ်တော်မူသောသူဖျားရှင်ကုတော်မြတ်ကြီးသည်နောအမကံမအောင်သေးခင်အောင်ကျွေးတင်း၍အောင်မြင်ရမျောအလူတကအလူအမနှင့်တကဝသာတော်တမိတော်တပိတော်တို့အားဇယံဒီအတန်းကြံရန်သွေသွေအန္တရာယ်အမှောက်ရန်စုရန်ညှောက်တွေကိုမကြောက်မကြာအောင်နိုင်ရ၍အိဋ္ဌမင်္ဂလာအဖျားဖျားနှင့်အောင်ရာအောင်ကြောင်းအောင်စုမြတ်အပေါင်းကိုဒီတုယနေ့ကသနိဗ္ဗာန်ရသည့်ဘဝတိုင်အောင်ဘုံဒီသောချောင်းရောင်မိကဲ့သို့မျက်စိစိန်ပြောင်ပြောင်ညည့်အောင်အောင်စုကြီးပေးသနာတော်မူပါမြတ်စွာဘုရားမိဘပြတ်မှာပါတဲ့အပယ်သွားမိဘရဲ့ဂုံကျေးဇူးကိုတော့အားလုံးကတိကျဖို့အရေးကြီးပါတယ်မိဘနှစ်ပါးရဲ့မေတ္တာစေတနာဟာသာသမီမှာရေကြီးကလေးလက်တိဥ္ဇာကချူချင်းပူဇတ်ရှင်းရှင်းပြအောင်မပြတ်ယူရမိဘတို့မှာစိုးရိမ်စွာဖြင့်အစာရည်ကြီးနှုတ်ယူကျွေး၍မွေးလာသည့်တိုင်အောင်သာသမီရဲ့လို့ဖြစ်လာရင်ကျင်ကြီးကျင်းငယ်ကမှစမယုံမရှာဒါပြုစုလုပ်ကျွေးနေတာဟာမြစ်ကြတရားကြီးမာလို့ဆိုတာမသိကြဘူးလားသိကြပါပါလူတိုင်းလူတိုင်းရဲ့ကိုယ်ကာယအတွင်းမှာသူ၏ဆိုတာဟာနီးမြန်းပြီးတော့နေကြတော်လဲပဲသာသမီရဲ့လို့ဖြစ်ထွန်းလာရင်အဲ့ဒီနီးနေတဲ့သွေးကအမိရဲ့နှုတ်ရည်ကနေပြီးတော့ဖြူးပြီးတော့လာရတာမြစ်ကြတရားပဲမဟုတ်လားဟုတ်ပါတယ်နို့ရည်လို့ဝမ်းထဲမှာတိတတ်မရှိဘူးနော်သာသမီအပေါ်မှာမိဘမေတ္တာတရားကြီးမားလို့ဩဆာလောင်ရှာမဲ့သားလေးဟဲ့သမီးလေးဟဲ့လို့အဲ့ဒါကိုမိခင်ရဲ့မေတ္တာကြောင့်နီးမြန်းနေတဲ့သွေးတွေဟာဖြူခွေးပြီးတော့လာရတယ်ဒါဖရာဟောပါဠိတော်မှာလည်းရှိတယ်နော်အဲ့ဒါကြောင့်ယောဂီတို့မေတ္တာတရားဒီလောက်ကြီးမားတဲ့မိခင်ဖခင်နှစ်ပါးအပေါ်မှာသာသမီဟာများဟာပြန်ပြီးတော့ပြင့်မားလို့တော်မတော်တော်ပါပြစ်မှားခဲ့တော့အပြစ်သေးသလားကြီးသလားကြီးပါလားအပြစ်ကြီးတယ်ဆိုတဲ့တာရကကယနေ့ရှင်းရှင်းပွင့်ပွင့်ကြီးနားထောင်ပြီးတော့အတူယူလို့ရှောင်ကျင်ပေါ်ရာကိုရှောင်ရမယ်မှတ်သားတင်တာကိုမှတ်သားပြီးတော့ကျင့်သုံးရမယ်ဆိုတာဒါတရားပဲမဟုတ်လားမှန်ပါလားမသိကြဘူးသိအောင်ဒါကြောင့်အခုဒီမှာဆင့်တုတော်ကြီးတွေပြည်ညိုစရာကြီးတွေတည်ထားတယ်အဲ့ဒါမနေ့ကိုဆွန်းတော်မကဘူးရည်ချမ်းမကပ်ဘူးပန်းမကပ်ဘူးဆိုဒါနကုသိုလ်မမြောက်ရုံပဲရှိတယ်နော်မှန်ပါမင်းဓာကြီးမကပ်လို့ဘာအပြစ်ရှိတယ်ကွာလို့ဘယ်သူကမှမဟောပါဘူးမဟောပါဘူးသို့တော့အမေနဲ့အဖေကတော့ဖြင့်အချိန်နဲ့အခါနဲ့ပြုစုလုပ်ကြည့်ခြင်းအမှုမရှိဘူးအဲမိဘအပေါ်မှာပြန်ပြီးတော့ညူစုမယ်ဆိုရင်တော့ဒီကိုတော်ကြီးတွေမှလည်းသွားညူစုမယ်အဒီကိုတော်ကြီးကဘယ်လိုညာလို့သွားပြီးတော့အပြစ်ပြောမယ်ဆိုရင်တော့အပြစ်ရှိတယ်ခင်ဗျာနော်မိဘများကြတော့ပြုစုလုပ်ကျွေးခြင်းမှုမရှိတော့ဘူးဆိုရင်ဒီသားဒီသမီးဟာအပြစ်ရှိသလားမရှိဘူးလားရှိပါတယ်ဘယ်တော့အရှိအပြစ်လေးမှလဲလို့မေးမနေနဲ့ပြေးတတ်တယ်ဟိုတရားပြရင်အပယ်သွားတာပါပဲအဲဒါကြောင့်မိဘရဲ့ပြုစုကျေးဇူးဟာအင်မတန်ကြီးမားတယ်ဆိုတာကိုသားသမီးတွေအိမ်ထောင်ကျသွားသည့်အချိန်အောင်ဘယ်သားကမမာလို့ဘယ်သမီးကလေထိထားလို့တဲ့ဆိုရင်ဟဲ့ကိုကြီးဦးမှာအမေဒီအဖေဒီဟာအိမ်ပြစ်ပြီးတော့အိုးပြစ်ပြီးတော့အဲ့ဒီသားသမီးအိမ်သွားပြီးတော့စောင့်ရှောက်ပြီးတယ်ပရိသတ်တို့ကမေတ္တာတရားနင်းလို့လားမများလို့လားမများလို့ပါအဲ့ဒါတော့မေတ္တာတရားကြီးမားရဲ့မိခင်ဖခင်ယေရှုရှင်များကိုဟောအမေယေရှုကြီးကြီးလိုက်တာအဖေယေရှုကြီးကြီးလိုက်တာလို့မသိတဲ့သားသမီးဒီပရိသတ်တို့လောကလူရွာမှာအသက်ရှင်စဉ်ကာလမှာလည်းပဲဒီပုဂ္ဂိုလ်ပစ္စည်းဥစ္စာအတိတ်ကံကကောင်းလို့ရှိလာညာတော့လေသူများမကြည်ညိုဘူးဆိုတာသိကြတယ်။သူများမလေးစားဘူးဒီပုဂ္ဂိုလ်နော်။ဟုတ်ပါဘူး။အဲတချို့ကြတယ်လေမိဘရဲ့ဂိုင်းတင်ပြီးတော့မတန်ပြောမတန်ဆိုပြီးဆိုတော့ဆင်းရဲလို့မိုးရဲလို့အလုအကအရင်းနှီးရှိတော့လေတဖြည်းဖြည်းပြုတ်တာပဲမဟုတ်လား။ဟုတ်ပါတယ်။အဲ့ဒါကြောင့်မလို့မိဘကျေးဇူးဆရာသမားကျေးဇူးဖယားတရားသံဃာဆိုတဲ့
အနန္တ၅ပါးရဲ့ဂုံကြီးစုကိုတော့ဖြင့်ဘယ်အခါမှမိလို့တော်ပါမလဲတော်ပါသိကြကြတယ်မို့လားသိပါဒါကြောင့်ယောမတရံပိတရံဝါမေသောဓမ္မိနာပောတတံယောမတရံပိတရံဝါမေသောဓမ္မိနာပောတတံဣတိဝနံပတံတန္တိပစ္စာသက္ကိပမောတတိယောမေသောမိဘကြီးစွာထူးတိကြအရှင်ကဲသို့သောတာကောင်သမီးမြတ်သည်မတရံဝမြင့်မွန်နိုင်စမကပြန်ကျူခုံရောင်မြူသည်ကျေစုပေါ်ချင်းမွေးမိခင်ကို၎င်းဤတရံဝခုံတော်အနန္တော်ပြောလို့မပြီးကျေစုကြည်လာမွေးဖားကို၎င်းဓမ္မိနာမင်္ဂလာတရားမမမဆောင်လန်းကောင်းမချောတရားတော်နှင့်လျော်သဖြင့်ပေါ်တတိငယ်ကလိုတုံ့ပြန်မွေးကျင်နာထောက်တွေးလှုပ်ကြွေးမွေးမြူ၏နာထိုမိဘကိုလှုပ်ကြွေးစိတ်ကောင်းမွေးသောသူကိုပဏိတာလိမ္မာမြင့်သည့်ပညာရှိဖြစ်ကြကုန်သောသူတို့သည်ပတန်တန်ဒီမင်္ဂလာစကားဖြင့်ချီးမွမ်းပြောဆိုကြပါပြီကုန်၏ပစ္စာဤဝါကသုတိပြည့်ကျွေးသေးလွန်သွားတယ်ဆိုတဲ့တမလွန်လောကနောက်ဘဝ၌တကိဘုံတော်ဝရင်စီစဉ်မြင်မာနာများတို့ပြောပါစံရထက်နရွာတို့ပမောရတိဝတ္တရှင်လမ်းမပင်ပန်းပဲခြံညံသာသာမွေးလျောကနေကြရပါပြီကုန်ဤဤဤတို့ဘဂဝါဘုံတော်ကြီးတော်မူသောမြတ်စွာဘုရားသည်ဝဒမိသဘောကြအောင်ဟောပြတော်မူခဲ့ပါပြီတည်းအကျေကြီးလျှောက်ပြောမယ်ဆိုရင်တော့အချောက်ထားတွေမြောက်များပါတယ်မင်္ဂလာတုတ်တန်နဲ့ပြန်ကြည့်မယ်ဆိုရင်လည်းမာတာပိတုဥပဋ္ဌာဏဗုဒ္ဓရာဇသသင်္ကဟောလို့မင်္ဂလာတရားတော်မှာကမဟောလားဟောပါလားကာရဝဇာနိဝါဒောသသံဒုဋ္ဌိသကတိညုတာကာလိနဓမ္မသဝနံဣတံမင်္ဂလာမௌတမံဆိုတဲ့အတိုင်းယူတည်တတ်တဲ့အချင်းမှာပထမဥစွာဟာအမိနဲ့ဖြေပဲမို့လားဟောပါလားနိဝါဒောသမိမိကိုယ်ကာယကိုနှိမ့်ချပြီးတော့အလေးပြုရမှာလေပထမဆုံးကဘယ်သူတို့ဒါကြောင့်လက်ဥစရာမိတိုင်းစွာပုပ္ပသရိယမိနှင့်ဖမိပနှစ်ပါးရဲ့ဆုဆုံးမှမှုကြောင့်တင်တို့သည်အာလုံသူတော်ကောင်းတို့သည်ဖရာဂုံတရားဂုံတန်ခါဂုံဆရာဂုံတော်တွေကိုယူတည်လေးစားနေတာမဟုတ်လားမိပါကသာဒါဥစားမပြီးဘူးဆိုရင်ဒီသားသမီးကဒီအဖြစ်မျိုးရပါမလားမရပါဘူးဒီအဖြစ်မျိုးကိုမရရှိတဲ့ပုံကိုဒီဘဝမှာလည်းပဲပင်ပန်းဆင်းရဲမှာပဲပိုက်ဆံရှိတာနဲ့မဆိုင်ဘူးနော်မှန်ပါပါပိုက်ဆံရှိတာနဲ့မဆိုင်ဘူးပင်ပန်းဆင်းရဲမယ်နောက်တမလွန်လောကမှာလည်းပဲမြုံမှန်းချက်ရှိပါမလားမရပါဘူးအဲ့ဒါကြောင့်မိဘဆိုတာပြင်းမားတဲ့မပြင်းမားတဲ့ပြင်းမားပါပြင်းမားရင်ဘာဖြစ်တယ်လဲခွဲဆိုရင်ယနေ့ဝိထုကြောင့်မှသာထုတ်ကြဆိုနော်နည်းနည်းအတိတ်နဲ့ပိဿုပန်နဲ့လည်းဆက်မိသွားအောင်အလုတ်တရားလည်းပေါ်လွင်ထင်ရှားသွားရအောင်ဒီနေ့စပြီးတော့ဝိထုကြောင့်ကထုတ်ကြလို့ဆိုတော့ကယံဒေဝနာမကတံကိမ္ပပံပကတံမယယံမေတိရသမိဥဟိသစကံဗမတိမထကိအစရှိရဂါထာပုဒ်တို့ဖြင့်တန်းစာဆင်အပ်သောဤဒေသနာတို့မြတ်ကိုတပ်ပင်ညွတ်မြတ်စွာဘုရားဧဝမေသူတံဧကသမယံဘဂဝါသာဝတိယံဝိဟေရတိဇေတဝနိဧကံသမယံတပါသောအခါ၌ဘဂဝါဘုံတော်ကြည်တော်မူသောမြတ်စွာဘုရားသည်တဝတိယံတဝတိပိ၌အနာထပင်တိကတ္တအနာရဘိန်တတိဤအာရမေနှလုံးဝေးလျောက်ပြောင်းရာဖြစ်အောင်ဆောက်လို့လူတိုင်းရထားသောဇေတဝနိဇေတဝံကြောင့်တော်၌ဝိဟေရတိမြတ်သာရှင်ပြောဝန်တရင်သုံးဆံပြောတော်မူပါပြီဤမြတ်စွာဘုရားတဝတိပိဇေတဝံကြောင့်မှတရင်သုံးဆင်ကာလကယဟန်တပါပြောရခက်ဆိုရခက်အိုးအချင်းချင်းခက်ရဒေါသတွေပွားပြီးတော့သူ့အပေါ်မှာအပြစ်တွေထင်ရှားရှိနေပါလျက်ကင်နဲ့သူများမကောင်းကြောင်းနေသူကပြောတော့ဒီမှာဖះရှိမှဆုံရှင်းလိုက်တဲ့အခါကျတော့တန်ခါမထေကြီးတွေရှိမှဆုံရှင်းလိုက်တော့သူရှုံးတယ်ကဲငါရှင်သင်ဟာတရားရှုံးသွားပြီဒီပုံကိုယ်တွေကိုအကျဉ်းလုံးမှားပါတယ်လို့ဝန်ခံပြီးတော့တောင်းမှလိုက်ပါကွယ်မတောင်းမှနိုင်ဘူးတက်ချံမာလာပိဒါတို့ဒုပ္ပဇလို့ခေါ်တယ်နော်သူများပြောစကားဆိုစကားနားမထောင်တဲ့ပုဂ္ဂိုလ်ဘာခေါ်လဲဒုပ္ပဇပြောခဲ့ဆိုခဲ့ယဟန်လို့ခေါ်တယ်သုံးကျင်သုံးကပြောတော့လေရရလားမရပါဘုရားရှိခေါ်ထားတယ်ဘုရားကသင်မှားနေတယ်ဒါသင်အပြစ်သားလည်းဖြစ်ပါတယ်ကွယ်သူက
ဟိုအခြားသောမထေကြီးတွေလာလည်းပဲခရီးဥကြုံမဆိုဘူးအရှင်ဘုရားကဝါတော်ဘယ်လောက်ရသွားပါလဲလို့မမေးဘူးအဲသူ့ကိုရှစ်ခိုးလဲသူကမိမ့်မကြီးခံရင်ခံနေတာဘူးဗျအပြောကဲဆိုကဲကြီးဆိုတော့ယဟန်ကြီးကနေဘုရားပြောစကားတော့နားမထောင်ဒီကိုယ်တော်ကြီးတော်တော်ဆိုးပါလားဟေးလို့အခုလိုအကလညချမ်းတီတူတီတူနဲ့ဖျားကြွမလာခင်အချိန်ကလေးမှာဗုဒ္ဓသနာဓမ္မပလင်ဥထိတ်မှာပြင်ဆင်ခင်းခြင်းပြီးတော့ပြောနေကြတော့မြတ်စွာဘုရားကယရဏလှန်ကူဝမှာထွက်ကြွလာတော့ပိတိယသာချင်းသိမင်းအလားဒါဖျားပြီးတဲ့ဥပမာပဲနော်မြတ်စွာဘုရားသခင်ကိုယ်တော်မြတ်တို့မြတ်စွာဘုရားသခင်ကိုယ်တော်မြတ်ဒီလေရောင်ကြီးတော်၆တွယ်ဖြင့်ဂန္ဓာကုတီတိုက်တော်အတွင်းကရွှာမြန်းတော်မူလာတဲ့ဆိုရင်မြေပြီးဒီကကြီးမသွားဘူးလားသွားတယ်ပေးပြာသာချင်းသိမင်းထွက်လာလို့အပန်ကြားလိုက်တယ်ဆိုရင်တောတလိษံမှန်သမျှညင်သွားတယ်လို့ပဲနော်ဒီမှာလဲလူတော်ဝါနတ်တော်ဝါစသည်အချင်းတော်ဝါမှန်သမျှတို့သည်မြတ်စွာဘုရားကြွလာပြီဆိုရင်ရောင်ကြီးတော်ကဝင်းငနဲ့လင်းငနဲ့လက်ခနဲ့ပြူးပြူးပြက်ပြက်ပေါ်ထွက်လာပြီလို့ဒါကြည့်လိုက်ရှင်အပြင်အကုန်လုံးညင်မသွားဘူးလားညင်သွားပါတယ်ဗုဒ္ဓသနာဓမ္မပလင်ပြင်ဆင်ခင်းခြင်းနဲ့အပေါ်မှာထိုင်တော်မူလိုက်၍กายานุฏฐาภิกขวีเอตเรหิกถายะตันนิไตนาလို့ဒီလိုနှုတ်ဆက်လိုက်ကြီးဘိက္ခဝေပါရမီရှင်အပေါင်းဥသူတော်ကောင်းတို့กายานุฏฐาယခုငါဖရာကြွားရောက်တော်မူလာသောအခါကာလသမယ၌တုံမေသည်သူတော်ကောင်းတို့သည်เอตเรหิกถายะအဘေကဲသူတော်စကားတို့ဖြင့်ตันนิไตนาชีวิตပြောကြ၍နေကြကုန်တလေအရှင်ဖရာဟောဒီဒုပ္ပဇဆိုတဲ့ပြောကဲဆိုကဲယဟန်ကြီးတို့တပည့်တော်စိတ်ညစ်လို့ဝိုင်းကြုံနေကြတယ်မပြောကြနဲ့ကွယ်ဒီယဟန်ကြီးကအခုမှပြောခဲ့ဆိုခဲ့မဟုတ်ဘူးခက်ထန်တာမဟုတ်ဘူးရှိအခါတုန်းကလည်းပဲဒီယဟန်ဟာပြောခဲ့ဆိုခဲ့နဲ့ဘသူစကားမှမိဘစကားအစပြီးတော့နားမထောင်လို့ဘိဥပအန္တရာယ်တွေသိမ့်ခဲ့ဘူးပြီလို့ပြောတယ်မဟုတ်လားမှန်ပါတယ်ဒီဘဝလည်းသူသွားအောင်ပါပဲလေဘေးသိမ့်တော့မဲ့ဆဲဆဲကလေးမဟုတ်လားမှန်ပါတယ်အရှင်ဖေဟာအခုတော့ပြောခဲ့ဆိုခဲ့တပည့်တို့တို့ထင်ရှားစွာမြင်ကြရတယ်ဖေဟာလွန်လေပြီးသောအတိတ်ကာလကဒီပုဂ္ဂိုလ်ဘယ်လိုများဒီပြောခဲ့ဆိုခဲ့ဖြစ်လို့ယူတည်တိုင်းတဲ့ပုဂ္ဂိုလ်ကိုမယူတည်လို့မပြစ်မှားတဲ့ပုဂ္ဂိုလ်ကိုပြစ်မှားလို့အခုလေဖရာသူပြစ်မှားတာပဲမဟုတ်လားမှန်ပါတယ်မထေကြီးတွေပေါ့မြင်ပါပါတယ်ဒုပ္ပဇဆိုတဲ့ပြောခဲ့ဆိုခဲ့ယဟန်ဘယ်လိုများဒီပုဂ္ဂိုလ်ဟာအပြစ်တွေသိနေတယ်ဘယ်လိုများပြစ်မှားခဲ့တယ်ဆိုတာတပည့်တော်တို့ကိုအတိတ်ဆောင်ပြပါမြတ်စွာဘုရားအေးသင်တို့နားထောင်ကြရှိလွန်လေပြီးသောအခါကာလနှစ်ပေါင်းတန်းမှပွင့်တော်မူသောကတ္တဗမြတ်စွာဘုရားပွင့်တော်မူခဲ့တယ်မဟုတ်လားတိတ်မဝေးသေးဘူးနော်ပိဋကတ်တို့မဝေးသေးဘူးသူဗီဇကူကပါနေတယ်မဟုတ်လားဗီဇတွေပါနေတယ်အဲ့ဒီကတ္တဗဘုရားလက်ချက်ကဟောဒီဘုရားအလောင်းတော်ကနတ်ဖြစ်နေတယ်ဘုရားအလောင်းတော်ဘာဖြစ်နေတယ်လဲအဲ့ဒီကတ္တမမြတ်စွာဘုရားလက်ထက်တော်ခါကာလသမယမှာဗာရဏတိုင်းပြည်ကြီးမှာတော်တော်ကျွေဝတဲ့ဇကြွေမျိုးမှာဖြစ်လာတဲ့မိစ္ဆဝိတကာဆိုတဲ့သရုသားတယောက်ရှိတယ်။အမေနဲ့အဖေကသောတာပန်။သားကပြောခဲ့ဆိုခဲ့လူရှုပ်လူဝေပေါ့ဗျာ။သူကစားလိုက်တောက်လိုက်ပြောလိုက်ပါလိုက်။တကြအမေမသိအောင်ခိုးသွားလိုက်အဖေမသိအောင်ခိုးသွားလိုက်အဲ့တော့ဒီသားကိုပစ္စည်းဥစ္စာလွှဲအပ်လို့တော့တော်မတယ်လားတော်ပါသူရဲ့အကျင့်စာတိတာမကောင်းဘူးလေဘယ်လိုမှဆုံးမလို့မရမိဘကဟောဒီကောင်ငွေပေးရင်တော့ရမှာပေါ့ဆိုပြီးတော့အနာတဝိသတိသာကာလခဲ့သူသားမိတ္တဝိနကလာဦးမင်းအပ္ပယတထောင်ပေးမှမင်းဒီနေ့ဥပုသွားစောင့်မလားတရားနာပြီးတော့ညကိုတရားနာမနေ့ကိုဥပုစောင့်မလားဟာငွေတထောင်သာရမယ်ဆိုရင်တော့အမေနဲ့ကြားသလားလို့ပေါ့မိတ္တဝိနကကြောင်းသွားပြီးတော့ဥပုသ်ဆောင်နဲ့မနဲ့တရသွားတယ်ပန်းဖျောင်းနဲ့ကိုင်းပြီးတော့ကြီးညိုလိုလားငွေတစ်ထောင်လိုခြင်းလိုလားငွေတစ်ထောင်လိုခြင်းတော့ပါခုကယောဂီတွေများပြောလိုက်သည်သမိဆေးရဲ့စခန်းသွားဝယ်အပြန်ကြရဝမ်းဆက်ဝယ်ပြီးမလို့များပြောထားသေးလားမသိအဲ့ဒါငွေတစ်ထောင်ရပြီဆိုတော့အဲသူများမြင်လာအောင်သူကတီလာတွေပဲယူပြီးတော့လုံချုံဝိဆိုတဲ့ဒီမိအောင်အခန်းထဲမှာဝင်ပြီးတော့ညကြတော့တွားအိတ်တရားလည်းမနာဘူး။မနဲ့မိုးလင်းတော့ပြန်လာပြီးတော့အဲမိဘကကြွေးမွေး။ဟိုကြွေးတာနောက်ဆက်ပြန်ငွေတစ်ထောင်အရင်ပေး။အမေ။တည်ပြီးတော့ပရိသတ်တို့အာနာပြင်းနေတယ်။ပေးမှာပေါ့တန်းရဲ့စားစမ်းမအောင်ကောက်စမ်းမအောင်ဘယ်ပြေးမှာတို့။အဲကြပြာတိစားပြီးပလုတ်ပလောင်းစားပြီးတော့အမေပေးပြန်ငွေတစ်ထောင်။သူ့မိကပေးလိုက်တယ်။ပရိသတ်တို့တွားပြီးတော့နံပါတ်ဖိုးချလိုက်တယ်။ဘာပြောကောင်းမလဲ
ဲ့ဒီတော့နံပါတ်ဘူးမရှိသေးဘူးပေါ့ဗျာတောင်းလိုက်ရှားလိုက်မူလိုက်ယူလိုက်နဲ့နောက်တစ်ခါကျတော့ခိုင်းလို့မရဗျာအဲ့ဒီပြောရင်းဆိုရင်းနဲ့ဖခင်ကြီးကမကြခင်ရက်လက်နှစ်အတွင်းမှာသုတိပြည့်ပြီးသေလွန်သွားရှာတယ်ခင်ဗျာဖခင်ကြီးဘာဖြစ်သွားတော့သေလွန်သွားတော့သို့တော့တောတာပန်သေးတယ်ဆိုတော့ဘာပူစရာလိုသေးတော့ကတ္တရဖရာရဲ့ဥပဒကတိဒကာရီပဲနော်ကဲမိဘများကြတော့သားကလေးကောင်းစီခြင်းလို့ငွေပေးဆွေလိုက်ခြင်းရရလားမရပါဘူးမိဘကဒီလမ်းမသွားနဲ့ဆိုဦးသွားဘာဖြစ်တုံးဆိုတော့တောတာပါဆိုတော့ဒုတ်ဆွေလားဓာဆွေလားမလုပ်တော့ဘူးလေဩတတ္တဝါများသူ့တိုင်းနဲ့သူ့ကံပဲလေဆိုပြီးတော့သာချစ်တော်လည်းပဲဥပိ္ပခာရှိရတယ်မဟုတ်လားဒါကြောင့်ဒီဖခင်ကြီးဟာတတိဆိုပဲခန္ဓာပဲနှစ်ပါးလေမှန်ပါဘူးသူလဲဇာတိကစပြီးရင်ဘယ်လမ်းဆုံးရမှာပါလဲဘယ်သူလွတ်တယ်လဲဗျမှန်ပါဘူးငါခန္ဓာယုံနံစလျင်ဖြင့်တုတ်တန်ဝမြေမာဆိုတော့ဒါသိကြတယ်နော်မှန်ပါမြုံနံရာရလေးရှားသည်ပြိမရဏနဲ့တွင်အနိစ္စမှုစိတ်မချရလေသည်ဒီခန္ဓာငါးပါးဟာအနိစ္စတရားလားအနိစ္စတရားလားအနိစ္စတရားပါအနိစ္စမို့စိတ်မချရလေသည်ဘေဒနာဓမ္မေမုတ်ချပြည့်ယွင်းအစွမရတဲ့အနတ္တသည်ဘယ်အချိန်ဘယ်အခါလို့ပြောထားလို့ရသလားမရပါဘူးအစွမရတဲ့အနတ္တသည်တတဝါခပင်မြတ်ဘဂဝါမြတ်ဘဂဝါထိုတနင်းတော်မှမလွတ်ကင်းလေပါတဦးနဲ့တဦးကိုကွယ်ကျင်နာကြတော့လေသင်္ခါရကခွဲမိမှန်စွာကိုယ်ခွင်ကြလို့သိမင်းရွာတွင်မြေတွင်မှအိရှာရမှာမို့ထိတ်စရာပါလူတို့ဘုံကွဲကြဖို့ဆုံးသူသူငါပဲလို့ခေါ်ကြယုံနေငါမိတ်ဆွေငါတငယ်ချင်းလို့ပြောနေတာခဏပဲမဟုတ်လားမှန်ပါတယ်အဲ့ဒါတွေးလိုက်တော့သိဖို့ရကနီးမသွားဘူးလားနီးသွားပါတယ်သူသူငါပဲလို့ခေါ်ကြယုံနေပြောစရာဘုံဟုတ်ဖူးတဲ့လေဆိုတဲ့အတိုင်းတကယ်ကြွေးချင်းရင်ပြောစရာရှိရလားမရှိပါဘူးတတိကြီးဟာตาခင်တော်လဲဇနီးတယ်ခင်တော်လဲပစ္စည်းတွေမခွဲကျင်တော်လဲဘာဖြစ်သွားရောခွဲသွားရတယ်သို့တော့သူတို့ကြတော့တရားဓမ္မကတိပီးသားဆိုတော့မသိခင်သာကျဉ်းမ်းမှမှရှိတုံးတာตาနဲ့သမီးနဲ့ဇနီးနဲ့ပစ္စည်းနဲ့ပြောတော်လဲအဲယောဂဝိဇ္ဇနာကျန်းတန်းလာတဲ့အခါကျတော့သားအာယုံ၊သမီးအာယုံ၊ပစ္စည်းအာယုံပဲလှည့်တာလား၊ခန္ဓာပဲလှည့်တာလား။ခန္ဓာပဲ။ခန္ဓာကဘာသစ္စာ?ယောဂသစ္စာ။လှည့်နေတဲ့ဉာဏ်ကမေတ္တာသစ္စာ။ဒုက္ခသစ္စာနောက်ကမဲ့လိုက်တော့မဲ့သည်ဒုက္ခမျိုးစုံပေးတဲ့တရားလား၊ဒုက္ခချမ်းသာကိုဤကံပေးတဲ့တရားလား။မေတ္တာသစ္စာဤကံပေးတဲ့တရားလား။ဒါဖြင့်တတိတိသွားလည်းသူသွားမယ်လမ်းကဝေဒနာဏိရောဓ။မေတ္တာသစ္စာ။ဒီအသေးမျိုးဆိုရင်တော့သိကောင်းတာပေါ့။သိသေးတင်တာပဲเนาะဒီအသိမင်းနဲ့သိရမှာဆိုအခုသိလဲပိဋ္ဌတ်တို့မဏိလူသိရခြင်းသူတို့အခုသိတာကမြတ်တယ်ကဲတရားဟာအင်မတန်မှသိဖို့ရခဲရင်เนาะအဲ့ဒါဖအေးသိသွားတယ်ဆိုတော့သူ့ရဲ့အတွက်ကအခွင့်အရေးကြီးတစ်ခုရမနေဘူးလားရပါတယ်အာတော်တော်ကြာကြာဟိုကျွေးပြထားတဲ့ရှင်ကိုအမေကတောင်းခိုင်းလို့ဆိုသွားယူပြီးတော့တွယ်ပြလိုက်အမေကနေသရင်တီလာဆောက်တည်သွားတဲ့အချိန်မှာနောက်ကျောင်းမှာသူ့သဘောကြီးမော်လားမှန်ပါတယ်ဟိုကြည်ကျွန်းနေငေါငမ်းမှန်မဲပြီးတော့သုံးလိုက်ဆွဲလိုက်ကြပါအသုံးနဲ့ဖြုံးမဲ့မိကြဝင်တကမှာနာမည်ရနေတယ်နောက်တော့အမေကလည်းကြက်မှတ်ပြီးတော့အဆောင်အကျက်နဲ့ထားတော့သူ့မလွယ်ဘူးမလွယ်တော့မိခင်ခြံမှာငွေ2000တောင်း2000တောင်းဘာလို့ဖို့လဲတာရဲ့ဟာအမေနဲ့ကျွန်တော်ကြီးပွားရကြီးပွားကြောင်းကိုဘူးသွားမလို့တငယ်ချင်းနေနဲ့ပြောပြီးပြီးတံမြင်ပြီးပြီးတလူလေးကျန်ကောင်းကြီးကသာရှာတရားမလို့ပါဘူးကွယ်အရှင်နဲ့စနေလို့ရပါတယ်သမုဒ္ဒရာမှာဒီသမုဒ္ဒရာပင်လယ်မှာမင်းတို့ရွက်လေကြီးနဲ့သွားပြီးတော့ကုန်ကူးတဲ့ဆိုတာအင်မတန်မှာအန္တရာယ်များလာပါတယ်တရဲ့ဒါကြောင့်မလို့မသွားပါနဲ့လားအမေစိတ်မချပါဘူးโอ้ชุบมณีเนี่ยชุบอป้องตีนเนี่ยปล่อยไปพี่อ่ะไม่ตั้วหรอกตาเยงวย2000ก็อเมปิบะมันไม่ตั้วเนี่ยย่องวย2000อยู่มัน3000ตกไม่อยากอุเปียตั้วมั้ยไม่ตั้วบาเนี่ยตาเยอเมจ้าไปอ่ะสิฉี่อ่ะจ้าอ่ะดีพ้ายี้ชุบเลยสุ6000เนี่ยกันไล่ดิอเมกูอเมอ่ะโอจี้โอมาสุดแล้วเล่นเอาตั้วชาดาบ่เล่นเอาตั้วมาอเมบัวจ่อไปแล้วปี้ตัดดิอป้องตีนเนี่ยตั้วเปลี่ยนน่ะเว้ยหลีขยี้เนี่ยซี้ไปแล้วเยียนขยี้လျင်စီးပြီးတော့သွားလိုက်တာခုနှစ်လောက်ကြာတယ်ဆိုရင်ပဲသမုဒ္ဒရာဟိုဘက်ကန်းကိုကူဖို့ရသူတို့အဲ့ဒီတုန်းကလည်းအိန္ဒိယတိုင်းမှာပဲနော်အခုအိန္ဒိယတိုင်းသာဝတိပြည်ဇေဒွန်အကြောင်းမှာပဲကတ္တဗမြတ်စွာဘုရားပွင့်တာအနေဒါပဲနော်ဒ
ဒီဖျားပွဲနဲ့နေရာမှာပဲသူဖျားဖြစ်တာပဲမို့လားအဲ့ဒီတော့သူတို့လည်းသိဝေးမှာမဟုတ်အိန္ဒိယနေပယ်ထဲမှာပဲနေကြတယ်ဒီတော့တီကိုကြွမဲ့သွားဟုတ်လားဒီပြင်စင်ကာပူပဲသွားသူတော်ကောင်းတို့ဘယ်သွားပင်ငယ်ကြီးတော့ဖျားမှာပဲသူတို့နေရာကအဲ့ဒီတော်ဝီးလို့ခုနှစ်ရက်ခရီးလောက်ဆိုတော့အခုလို့စက်လေမဟုတ်ဘူးလေရွက်လေလေသင်္ဘောကြီးတွေပေါ့ရွက်လေသင်္ဘောကြီးတွေနဲ့သွားလိုက်တာရေးခလဲကပင်လဲခလဲကမှဟိုမနီဒီမနီမှာဘယ်မှမသွားပဲနဲ့ရွက်လင်းလို့လည်းမရအဲလှော်ခတ်လို့လည်းမသွားဆိုတော့ဟေ့ဒီအချင်းမှာတော့သူ့ရုံမှာပါပြီးထင်တယ်ကွဒီတော့မဲချကြစို့ပိဋကတ်တူလည်းမျက်နှာကြီးတယောက်နော်ဒီအချင်းမှာဟိုလှေသားတွေကလည်းအများကြီးပါတယ်သူတို့မျက်နှာကြီးပိုင်းထဲမှာသူလည်းတယောက်အပါဝင်မှာမဟုတ်လားအရင်နဲ့အနည်းနဲ့နေတဲ့ပုံကိုမဲချကြစို့ဆိုတော့မဲနိုင်လိုက်တာမဲချပေးလိုက်တယ်ဆိုရင်မိကြဝင်တွေကလက်ချက်မဲသွားကြတယ်ကန်ဆိုးသူပေါ့ဗျာနောက်တစ်ခါမကျင်နဲ့လို့ကြိုက်ကွာမျက်နှာကြီးပိုင်းဆိုတော့ပြန်နိုင်ကြပါအောင်ကွာမင်းတို့မဲကလည်းတေးချလှုပ်ဆမ်းပါသူ့ပဲကြတယ်သုံးချင်သုံးကကြတော့ပိဋကတ်တို့မျက်နှာငဲ့လို့ရသေးလားမရပါဘူးမျက်နှာငဲ့ရင်ငဲတဲ့လူတွေဒုက္ခရောက်သွားမယ်အဲ့ဒါကြောင့်မလို့ကြိုက်မိကြဝင်ကသင်အလှည့်ကြတယ်ဆိုပြီးတော့သူ့မျက်နှာကြီးဆိုတော့ခုတ်ခွေးရရအောင်ဆိုပြီးတော့ဒီရေထဲမှာတွေ့လို့ကတ်လို့ရအောင်ထောင်တစ်ခုပေါ့လေပြင်းချက်ကလေးတွေတွဲဆက်ပြီးတော့ကဲသွားပြီးတော့ဆိုပြီးတော့လွတ်ချလိုက်တယ်။အဲ့ဒီအခါကျတော့လေရွက်လီသင်္ဘောကြီးကပြေးလိုက်တာသူနဲ့ဝေးစွာကိုပြေးရှာတယ်။ပြီးတဲ့တော့အကုသို့ကံကြောက်เสียမကောင်းလား။မှန်ပါတယ်။မိဘပြမဘာဖြစ်တတ်တော့။မှန်ပါပါဘူး။ဒီနေ့ဥပုံဆောင်ခဲ့တယ်နော်။ဒီနေ့ဥပုံဆောင်ခဲ့တယ်။တရားကြတော့နားရလား။မနာပါဘူး။အဲ့ဒါနဲ့တဖြည်းဖြည်းမျောပါပြီးတော့ခုခတ်ပြီးတော့မျောသွားလိုက်တာ။ကျွန်းတွန်းရောက်သွားတယ်။ကျွန်းကျွန်းရောက်သွားတော့သူ့မှာငွေပြတ်တဲ့နဲ့ဖန်ဆင်းပြီးတော့နေဆံလို့ညှင့်ခံဆိုတဲ့ပြိကြမျိုးအသူရကယ်လို့ခေါ်တယ်နော်ပင်လေကန်းကြီးတို့မြစ်ကန်းပါးတို့မှာအင်မတန်ဘောဓိကြီးတရဝမျိုးကနေဆံရနေကိုဆံရတဲ့ခါကျတော့နတ်သားနတ်သမီးအသွင်ပဲညကျတော့ခံရတဲ့ခါကျတော့လိုက်ဟသဟဖြာတို့အသက်ခံပြီးတော့အစားတော့ခံရတာကိုတချို့ကြတော့ညမှညင့်မှဆံရတယ်နေကျတော့ဘာဖြစ်တော့တလက်ကြီးတွေများနေတာပေါ့အဲ့ဒီကျွန်းရောက်သွားတယ်ဆိုရင်ဟိုကြည့်ဒီကြည့်ကြည့်လိုက်တော့အလိုဟိုဘုံမိတ်မှန်ကတော့တည်သားနာပါကလားငါကလည်းတတိသားဆိုတော့ငါကုသိုလ်ကောင်းတဲ့ကွယ်ဆိုတော့ဟိုကအသူရကင်မှ၄ယောက်ကနတ်သမီးအသွင်ဖြင့်ထွက်ပြီးတော့ကျူလေပိသက်တို့ဥပုံဆောင်ထားတဲ့တကူကလည်းတည်ကြည့်ပါလားဒါတော့စေရဏပါပါမဟုတ်လို့နော်သူတော်ကောင်းတို့လေစေရဏပါပါနဲ့အဲတရဏဂုံသီလခံယူပြီးတော့ရှစ်ပါးသောသီလကိုလုံကျုံအောင်စေတနာတရားတရားနဲ့စောင့်ထိုင်လိုက်မယ်ဆိုဒီအကျိုးဟာနည်းပါ့မလားနည်းပါဘူးအဲအဲ့ဒီဝိသုဒ္ဓိဟောမဆိုအများအားကြီးရှိသေးတယ်ကျွန်တော်သို့တော့ဒါကကမ္မတက္ကတဉာဏ်နေမို့လို့အားလုံးလည်းဗုဒ္ဓဘာသာတွေကသိပြီးသားဆိုပြီးတော့ထားခဲ့တော့လေတချို့မသိတဲ့လူတွေရှိသေးခင်ဗျာနော်အဲ့ဒါလေးတွေလည်းအလင်းသိရင်ကျွန်တော်ထည့်ပြီးတော့နောက်ပိုင်းနေမှာဟောတော့မှာပေါ့အခုတော့ဖြင့်ဒီဝိသုနဲ့ပဲဆုံးရရအောင်အဲ့ဒီမှာနေရာကနေပြီးတော့လောဘတဏှာဆိုတာပိဋကတ်တို့သူ့မှာရှိနေတယ်ဒိဋ္ဌိတဏကြောက်เสียမကောင်းလားမှန်ပါနဲ့ဟိုကမနဲ့မိုးသားလို့ရှိရင်အဲမနဲ့မိုးသားအလင်းရောက်ပြီဆိုလို့ရှိရင်သူနဲ့ပျော်ပါရဲ့အကလညချင်းပြိုင်အမောင်းဘာမှမပူနဲ့ဘယ်မှမသွားနဲ့နော်ကျွန်ုပ်တို့ဟိုမှာကိစ္စလေးရှိလို့သွားလိုက်အောင်မှာငရဲသွားခံရတယ်လူလည်းရှိတယ်ဒီမှာပဲအရှင်လက်လက်အသဖြတ်ခံရတာရောရှိပါတယ်ငရဲသွားခံရတာရောရှိပါတယ်သူကငရဲသွားခံရတယ်ငရဲတစ်ပိုင်းပြိတ္တတစ်ပိုင်းနေမို့လားညင်ကြတော့သွားမနေ့ကျရင်ပြန်ရောက်လာတယ်သူနဲ့ပြောပြောပါပါပဲနေကြအဲ့ဒီကနေပြီးတော့ကြာကြာနေလာတော့သူအားမရဘူးခင်ဗျအင်းဟိုဘက်ကျွန်းသွားလို့ရှိရင်လည်းလှမ်းကြည့်မမြင်တယ်မို့လားဟိုဘက်ကျွန်းသွားလို့ရှိရင်အင်းဒိဋ္ဌိတ္တာကတွေ့အောင်မှာပဲသူများကကျွန်းတာလားဒိဋ္ဌိတ္တာကကျွန်းတာလားဒိဋ္ဌိတ္တာပါပါတယ်ဒီဒိဋ္ဌိတ္တာကခန္ဓာ၅ပါးလို့သိလို့ကျွန်းတာလားမသိလို့ကျွန်းတာလားသိလို့ကျွန်းတာပါမသိတာကဝိညာကျွန်းပေးတာကသနာဒိဋ္ဌိပါထည့်လိုက်ပါနော်ပါတယ်တော့နေကြီးတာဒီခန္ဓာငါတော့ငါကငါဟာသူရှင်လို့ခေါ်လားငါသွားကျင်တယ်ငါစရာကဒိဋ္ဌိသွားကျင်တာကမှန်ပါဘူးဒါဖြင့်ခန္ဓာငါးပါးကိုငါဆွဲတာကဒိဋ္ဌိခန္ဓာငါးပါးငါဆွဲတာကဒိဋ္ဌိသွားကျင်တာကတဏှာခန္ဓာငါးပါးပစ္စယမှန်ပါဘူးခန္ဓာ၅ပါးပစ္စယတဏှာပေါ့ဝေဒနာပစ္စယလေခန္ဓာ၅ပါးပစ္စယကရောတဏှာဒါတရားနာလိုက်တော့ဒါလေးတွေသိသွားတော့ဒါအကျိုးရှိတယ်မဟုတ်လားအဲ့သွားခြင်းတဲ့အတွက်ကြောင့်မသွားပါနဲ့မောင်ရဲလို့က
ရတားတော့လည်းပဲရရလားမရပါဘူးသွားကျင်နေမသွားမနေနိုင်တာဘယ်သူလို့ဥပါဒံအဲ့ဒီနတ်သမီးကြီးပြောတာကိုတားလို့မရဘူးပိဋိတ်တွေအတင်းအာမသွားလိုက်တော့ဘာဖြစ်လို့တာမြောက်ပါလေနောက်ကျွန်းတစ်ကျွန်းရောက်သွားတယ်နောက်ကျွန်းတစ်ကျွန်းရောက်သွားပြန်တော့လဲဟောဒီကျွန်းပေါ်တက်လိုက်တယ်ဆိုအမွှေးနန္ဒာကြီးကမွှေးချိုင်းပြီးတော့ပျော်မွေ့စရာကြီးပေါ့ဗျာဒါတဏှာအကြက်ပဲမဟုတ်လားကာမဏိကာမယန္တနာသင်္ကန္တောရထသန္နိဘောကာလောတန္တာရမကံမိအာတန္တောမစ္စုရာဇိကောလို့ပြောနေတာမို့လားကာမဏိအဝဆပြောဝဲများနဲ့ကြွားရန်ဝါရန်ကြံ့ကြံ့စီစီအလီအလလာငါးပြအာယုံအချက်ဖြစ်သောကာမဂုံတို့ကိုငါးပြအာယုံကာမဂုံတရားတွေအနှံ့ကလေးကလည်းအာယုံမဲမဟုတ်ဘူးလားမှန်ပါတယ်အတန်ဟိကြလိုက်ပြန်တော့လေဒီနေရာမှာတော့မိမချုံမိမလှတွေရှိတဲ့နေရာပဲအတန်နေตายလိုက်တာလို့အတန်လာရာကိုတဖြည်းဖြည်းလျှောက်သွားပြန်တော့ပိဋကတ်တို့ကြီးရွှေပြတ်သက်ကြီးအပေါ်မှာရှိရတော့နတ်သမီးကြီးတွေ့ရတယ်တော့သူ့ကိုကြိုးဆိုတယ်မို့လားမှန်ပါလားရှစ်ပါးတကူကလည်းတည်ကြည်သားပဲရွှေပြတ်သက်ဖန်ဆင်းထားတဲ့ဒုတိယကျောင်းမှာနတ်သမီးရှိရနေတစ်ပိုင်းနတ်တစ်ပိုင်းမို့လားဟုတ်ပါဘူးသူတို့ကြပြန်တော့နေ့အခါမှာခံရတယ်ညအခါမှာစံရတယ်ဆိုတော့နေ့အခါကြလို့ရှိရင်အကျဉ်တို့ဟိုမှာနတ်တစ်ပင်အစည်းအဝေးရှိသေးတယ်အမှန်တော့အစည်းအဝေးမငရဲသွားခံရတာနော်ထွက်ပြေးလို့ရသလားသူတို့ကိုယ်တိုင်ကိုသွားရတာပဲသူတို့ကိုယ်တိုင်ကိုသွားရမနေ့ကငရဲခံညင့်ကြတော့ပြန်လာပြီးတော့သူနဲ့အတူတကစံစားပြီးတော့နေရက်ပေါင်းလာပေါင်းရက်ပေါင်းကြာညောင်းလာပြန်တော့ပိဋိတ်တွေဒိဋ္ဌိကတည်းကထားတာပြန်ပြီကိုယ့်ဘက်ကကျွန့်သွားလို့ရှိနေဒိဋ္ဌိသာတဲ့နေရာကြီးဖြစ်မှာပဲဆိုသွားပြန်တာပဲနောက်တကျွန့်သွားတော့ဗရမယပြတ်တက်ကြီးဖြန့်စင်းပြီးတော့အမွှေးနနာရီတထောင်တောင်းနဲ့အတန်တွေကလည်းတိမှုတ်ပြီးတော့ပျော်မွေ့နေတဲ့အတန်တွေကလည်းအလွန်တရာကောင်းနတ်သမီး၁၆လောက်တန်နဲ့ဗိမာန်ရောက်သွားပြန်တော့ဒီလိုပဲပျော်မွေ့နေပြန်တာပဲမသွားပါနဲ့လို့တားတော့လေရရလားမရပါဘူးနောက်တစ်ခါစတုဒ္ဓအကျင့်သွားလိုက်တော့ဟိုမှာပိဋကတ်တွေရှင်းဖြင့်ပြီးတဲ့ရှင်းဖြင့်ပြီးတဲ့ပြတ်တက်ကြီးမှာနတ်သမီး32ယောက်ငရဲတစ်ပိုင်းနတ်တစ်ပိုင်းတွေပဲမဟုတ်လားမှန်ပါတယ်အဲ့ဒါအတုယကေလို့ခေါ်ရဲပါခေါ်တော့ညင်ပါပါနေဆန်လို့ညင်ခံရတယ်ညင်ဆန်ရောညင်ခံရပါတယ်သူတို့မှလည်းကုသိုလ်ကမ္မစေတီတော့ပါရမှာလားဒါပေမဲ့အကုသိုလ်ကလေးနေတဲ့အတွက်သူတို့ကောင်တော့အကုသိုလ်ကိုတစ်ပိုင်းခံရတယ်ကုသိုလ်တစ်ပိုင်းဆန်ရတယ်ဒါရောကောင်းသလားမှန်ပါမကောင်းဘူးဘာတစ္ဆာတို့ဒုက္ခတစ္ဆာပါဒုက္ခတစ္ဆာကိုဖြစ်ခြင်းတလုံးကိုမဖြစ်ရဘူးအဲ့ဒီကနေပြီးတော့ဒိဋ္ဌိကနေပြီးတော့မိစ္ဆာဝိညာကခန္ဓာ၅ပါးနော်ခန္ဓာ၅ပါးဘာတစ္ဆာလဲဒုက္ခတစ္ဆာသူသိရှာရဲ့လားသိပါဘူးနေတော့ဘယ်လိုနဲ့နေတာတို့ခန္ဓာနဲ့နေပြီးတော့ခန္ဓာ၅ပါးဒုက္ခတစ္ဆာပါလားလို့မသိတာဖျားမမိလို့လားမိပါရဲ့အမေဖေကမတင်ပေးလို့လားတင်ပေးပါရဲ့တင်ပေးရုံနဲ့မကဘူးသောတာပန်ကြီးတွေလေအမေနဲ့အဖေကအရိယဘဝရိကကံကြီးကလည်းသူ့မှာပါသွားရှာတယ်မို့လားအဲ့ဒီကြတော့ခန္ဓာ၅ပါးလို့မသိဘူးဆိုတော့မိစ္ဆာဝိညာကဘသူနဲ့အဖော်လုပ်နေတာလဲငါ့ကိုငါဟာပါဆိုတော့ဒိဋ္ဌိတဏှာကဘောသူ့ရဲ့အပေါင်းအသင်းအကောင်းဆုံးထားတယ်မို့လားမှန်ပါတယ်ဒီအဝိဇ္ဇာတဏှာဒီသစ္စာဖွက်ရင်မူပြာသစ္စာသမုဒိယသစ္စာကိန်းသောပုဂ္ဂိုလ်ဤသမုဒိယသစ္စာသည်ဒုက္ခပေးတဲ့တရားလားဒုက္ခပေါင်းမျိုးစုံပေးတာလားဒုက္ခပေါင်းမျိုးစုံပေးရှာတာအနေကံလားဧကံလားဧကံပါအာယုဟနာထောဒုက္ခဝတ္ထုဒုက္ခမှုတို့ကိုတခုမကြံတရားမစဲအနည်းဆောင်နဲ့ပေးအပ်မဲ့အ내သဘောဟာသမုဒိယသစ္စာရဲ့သဘောမို့လားဟုတ်ပါဘူးအဲ့ဒီသမုဒိယသစ္စာနဲ့ခန္ဓာ၅ပါးမသိဘူးဆိုတော့သူ့မှာမဲ့မပေါ်ဘူးပေါ့ဗျာအဲ့ဒီတိုင်သွားလိုက်တော့တားမရဘူးသွားရောသွားတဲ့အခါကျတော့ကျွန်တော်ဥတ္တရဆိုတဲ့ဒီငရဲတစ်မျိုးရှိတယ်နော်ဥတ္တရငရဲဆိုတာတစ်မျိုးရှိတယ်အဲ့ဒီကျွန်းမှာစပြီးတော့ဒီကျွန်းကိုမြင်လိုက်တဲ့ကမြို့ရူးတွေပြအိုးတွေပြည့်စင်နေတဲ့သူ့စိတ်ထဲမှာချင်းနေတယ်အမှန်ကတော့အချွန်အပြည့်သူ့တွေသူကြုံနေဝိုင်းကားပြီးတော့ထားတာကို तू ကမြို့ရွေးကြီးပြအိုးကြီးပြစ်စင်ကြီးဒီလိုအောင်းမြင်နေတာမို့လားဆက်ဆံကြလိုက်တာဒီတစ်ခါတော့ငါဘယင်ဖြစ်ပြီဟာဟိုဘယင်တော့ဖြစ်အောင်မဆိုပါလားအတွေ့ကငါဘယင်ဖြစ်ပြီဟာဆိုပြီးတော့အဲ့ဒီကြတော့ပြင်ရတောင်မှခါတိုင်းလို့မသိသိတော့ဘူးပြည်တတ်တို့ငါဘယင်ဖြစ်မဲ့ဘုန်းရှင်ကန်ရှင်ဧကံမဲဆိုဒီမြို့တွင်းဝင်တာမြို့တွင်းမှာလည်းပဲဟိုမှာခန်းနေရတော့ငရဲကိုဧကံဧကခန်းနေကြရတာတို့တော့လေသူ့စိတ်ထဲမှာညှဉ်းညူအော်ဟစ်နေကြဘူး။အော်ငါတွေ့ခဲ့တဲ့
အမှန်နေနဲ့ဆိုင်အထတရားမကသာလွန်လှကြည်လားလို့အကုသိုလ်ကဝင်ပြီအကုသိုလ်အကျိုးပေးလာပြီနော်ဟုတ်ပါဘူးဟိုကငရဲခံနေရလို့ညှဉ်းညူအော်ဟစ်နေတာကို तू ကဘာအောင်မင်းနေတော့သွားတယ်တခြင်းကအောင်မင်းနေတာသူတို့ကြာကြတရားအထုတ်ရင်းနဲ့လဲခွေးကြိုက်တာတခြင်းဆိုရအောင်မင်းနေဟုတ်မလားရှင်းနာသွားလိုက်တယ်ဆိုညှဉ်းညူတဲ့အတန်တွေကတခြင်းကတားရတယ်ဆိုတူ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 သွားလိုက်ကြဟိုမှာတင်တုံးဆက်ငရေတင်တုံးဆက်ငရေဆိုတာကပါပါလွာလွာကလေးခေါင်းတော်ကနေပြီးတော့ဒီစွတ်ပြေးလိုက်တယ်ဆိုရင်တတပူဆောင်းထားတကယ်သူစိတ်ထဲထင်းနေတယ်လीအဲ့ဒီဆက်ကလေလိုက်တဲ့အခါကျတော့ခေါင်းမှာရှိတဲ့သွေးတွေကအကုသို့ကိုကြွေးမကုန်မချင်းဖြာပြီးတော့ရေပန်းများကဲ့သို့ပန့်ထွက်တာကိုရွှေချာပန်းကဲ့ကြီးကိုတတပူဖြစ်နေဆင်းရဲထားတဲ့ဒီဘရင်ဖြစ်ဟာမင်းစရာကြီးဟာလို့စိတ်ထဲထင်းလာပြီးပြေးကြတော့ကြောက်เสียမကောင်းလားပါပါတယ်အခုသားသမီးတွေလည်းအမင်းနဲ့ဖေကသမီးဒီလူနဲ့ပတ်ပြီးတော့ဒီလမ်းမသွားနဲ့မတော်ပါဘူးနော်ဆိုရင်အမေပြောတဲ့စကားကသူကနားထားတယ်ဟိုမှာရှေ့ကြပန်းကက်ကြီးကိုပန်းချင်ထားတယ်လို့လေသူ့ဒီဖြာဆွတ်နေတာကိုသူအကောင်းချင်တယ်လို့ပဲဟုတ်လားအဲ့ဒါကြီးဟာကြောက်เสียမကောင်းဘူးလားပါပါတယ်မိဘညူညင်အောင်လုပ်တဲ့သားသမီးဟာမကောင်းဘူးလို့သာတူတူမှတ်ကြပါတော့အဲ့ဒီလိုချင်းမြန်းထားတာမျိုးအိုးအသိမင်းကြီးအစ်မမင်းကြီးကတော့ဖြီးစည်းစိမ်နန်းစည်းစိမ်ခံစားရတာမိမင်းကြီးခံစားနေတာကြာပြီအကျဉ်လို့ကိုတလက်လောက်များခံစားဖို့စံစားဖို့ပေးရင်မကောင်းလားအစ်မမင်းကြီးပေးနိုင်ရင်ပေးပါဆိုတော့အိုးအစ်မလူသားဘာစကားတွေလာပြောနေတာလဲအကျဉ်လို့မှာအကုသို့ဟိုကြွေးမกินလို့ဟောဒီသင်လို့တဲ့ငရဲကြီးကိုခန်းနေရတာဘာစကားတွေလာပြောနေတာလဲအစ်မဟာအာအစ်မကမပေးရင်လို့ငါ့ကိုတီးလို့ဟုတ်လို့ညင်းယူလိုက်တယ်လေအဲ့ဒီကျတော့ကတတိယလေဟာဧကန္တဒီပုဂ္ဂိုလ်ဟာငါကဲ့သို့သောမိဘပြင်းမှလာတဲ့ပုဂ္ဂိုလ်ပဲဖြစ်ရမယ်ငါရှိတုန်းကလည်းငါမိဘပြင်းမှလာတာဒီလိုငါပြအာယုံကာမဂုဏ်စီးစိမ်တွေစံစားရုံနဲ့အာမရလို့တဖြည်းဖြည်းတိုးလာလို့ငါလည်းဒီငရဲမျိုးရောက်လာပိဋကတ်လို့ဗာမျိုးရောက်လာမရဲမရပါဘူးဥဒ္ဒရဆိုတဲ့ဥဒ္ဒရငရဲမျိုးကိုရောက်လာအဲ့ဒီအခါကျတော့ငါအကုသို့ဟိုကြွေကုံလို့ပဲဟိုပုဂ္ဂိုလ်အကုသို့ဟိုကြွေကုံစဉ်ကာလကငါလည်းဒီအပြောမျိုးလာပြောလို့ဒီလိုခံရတာဧကန်ကငါဒီယနေ့လွတ်ရမယ်ရက်ပဲဆိုနည်းနည်းပြုံးလာတယ်။အော်အတင်မင်းကြီးကျက်လက်ကိုပေးပါလားဗျာဆိုတော့ဩတကယ်လူချင်းနေတာလား။အာဘယ်နဲ့ပြောပါလိမ့်ဗျာဒီစည်းစိမ်မျိုးရခဲ့လေချင်းပေါ့လူဘဝအခါတရာရဆိုလေဒီစည်းစိမ်မျိုးစမ်းဖို့မလွယ်ဘူးသိချင်းဆိုပါလေ။မိကပြတ်မှလာတာအဲ့ဒါနဲ့ကဲဒီနောက်တော့ပန်းကျင်ရင်တော့ရွှေကြပန်းကက်ကြီးကိုအတင်လူသားပန်းပြီးတော့ဆိုပြီးတော့သူ့ခေါင်းပေါ်ပြစ်ပေးလိုက်တယ်ပြစ်ပေးလိုက်ပြီနဲ့တပြိုင်နဲ့ဟိုတင်တုံးငရဲချက်ကဥဒရဆိုတဲ့ဥဒရဆိုတဲ့တင်တုံးငရဲချက်ကစန့်ပြီးတော့လေလိုက်တာဟာသူ့ကြီးကဖြာထွက်တယ်အဲ့ဒီကျတော့အလိုငါမှားပါပေါ်လားလို့သူ့မှာကဲမဲ့လူရှားတယ်ဟုတ်လားအဲ့ဒီအချိန်မှာဖခင်အလောင်းတော်ကဟောဒီဂေါရမမြတ်စွာဘုရားအလောင်းတော်ကနတ်ဖြစ်တယ်နတ်ဖြစ်တော့ဥဒရငရဲပြီကိုသူလှဲ့လေပြီးတော့ဘယ်လိုအကုသိုလ်တွေနဲ့ဘယ်လိုခံရတာလဲလို့လှဲ့လေပြီးတော့ကြည်လိုက်တော့ဒီနတ်မြင်နေဆိုရင်မချိမဆန့်အကိုရာအဖြစ်နဲ့အငဲပြီးတော့ကဲပါလို့တတယ်မို့လားပါပါဒေဝိနာအိုနတ်မင်းကြီးဒေဝိနာအိုနတ်မင်းကြီးမဟာဒုက္ခဆူကျွဲအပူတွေဖြစ်ရနေတော့အကျွန်ုပ်ကိုနေကြရေထကင်မတော့ငူပါအောင်နတ်မင်းကြီးရဲ့လို့အဲ့ဒါလို့တတာပြီးတော့អော်လိုက်ကြဟာဒီပုဂ္ဂိုလ်ကအော်လှကြီးလားညီလာကြီးလားဘာဖြစ်ကြလဲလို့အလောင်းတော်နတ်သားကလာပြီးတော့အိုးအတင်ဘယ်လိုဖြစ်လို့ဒီလောက်တော့ညီညူအော်ဟစ်နေတာတို့အတင်နမင်းရဲ့ကျွန်ုပ်ကိုကဲပါကျွန်ုပ်ကိုကဲပါဟာမင်းကဲဖို့ဆိုတာမင်းကဘယ်လိုဖြစ်လို့ဒီနေရာရောက်လာတယ်လဲဆိုနတ်ကမေးပြီမို့လားကဲယဟံဒေဝနာမကတံကိဗပံပကတံမယယံမေတိရသမိန်ဥဟိစ္စစကံဗမတိမတ်ချေကီလို့နတ်ကမေးတယ်။အဲတခါသူကနတ်ကိုတခါပြန်ပြောလိုက်တယ်။ကယဟံဒေဝနာမကရံဂိဗပံပကတံမယ။ယံမေတိရသမိန်ဥဟိစ္စစကံဗမတိမတ်ချေကီသူကနေမေးလိုက်တယ်။ကျုပ်ဒီနေရာဘယ်လိုဘယ်လိုဖြစ်လာမှမသိဘူးဘာဖြစ်တာလဲ။ကျုပ်ခန်းနေရတဲ့အလုပ်ကြီးကိုလည်းကြိကြဆမ်းမအောင်ကောင်းရင်လားကျုပ်ဗာမြတ်နတ်တွေကိုမကောင်းတာပြောမိလို့လေလို့သူကနတ်လို့လို့နတ်မြင်တဲ့အခါကျတော့နတ်လို့လို့ဒီအဒီလိုကြောက်မဲ့ဖွယ်ကြီးကိုခန်းနေရတယ်လို့အောင်းမိနေတယ်နော်
တချို့လေတိုးတဲ့တောင်နဲ့သွားတဲ့အခါကျတော့ကြားတွေးလို့မွေတွေးလို့ဆိုနတ်လုပ်တယ်ထင်နေတာဘယ်ဟောက်မလဲပြတိုးတဲ့ကြားရှိတော့ကြားတွေးမှာပေါ့နတ်နဲ့ဘာဆိုင်လို့တော့ဆိုင်ပါအတွေးတွေလွင်နေပြီမလားလွင်နေအဲအကုတ္တဝင်လို့တန်မိသေးဝဗုဒ္ဓအိုရှင်နာတာအဟံကျွန်ုပ်သည်ဒေဝနန်းနမင်းတို့အားကိအဘယ်ကဲ့သို့သောမကောင်းမှုတရားကိုအကြံပြုမိပါသည်နိယယေနပါယေနပါပင်နာအကျင့်မကောင်းမှုဖြင့်မေအကျင့်တို့ဤတိရသမေဥခေါင်းထက်၌ဥဟိစာနှိပ်၍သက္ကံတင်တုံးဆက်သည်မတ္တကေခေါင်းပေါ်၌ဗမတိလေဤမယအကျင့်တို့သည်ကိပါပအဘေကဲ့သို့သောအသင်နာမင်းတို့ပေါ်၌မကောင်းတဲ့အမှုကိုပကတံပြုလုပ်ခဲ့ပါသည်နီကျွန်ုပ်အသင်နာမင်းတို့ကိုဗာဒီများလုပ်ခဲ့လို့ကျွန်ုပ်ကိုဒီလောက်အပြစ်ကြီးပေးရတဲ့နမယကေမတော်မူပါလို့အားငယ်ငယ်နဲ့တောင်းမှန်နေရှာတယ်အဲ့ဒီကျတော့နတ်မင်းကဩဒီပုဂ္ဂိုလ်ငါနဲ့လည်းဘာမှမဆိုင်ပဲနဲ့ငါလို့လို့သူခံရတဲ့သဘောမျိုးမေးနေပါပေါ့လားလို့သူ့ကိုပြန်မေးရတယ်မဟုတ်လားမှန်ပါမှန်အတိတ်ကံမရမဏံကံတရာမတင်စဒုပကံဗြဟ္မာထရေစပါတရံကိဏဌိဏဣဒါခေတောနတ်ကမေးတယ်မိစ္ဆာဝိနကအိုးအမောင်မိစ္ဆာဝိနကတောတင်သည်ရမဏကံဖန်ဖြင့်ပြီးသောပါတာရင်းစပြတ်သက်ကို၎င်းတရားမတံတရားမတင်းစငွေဖြင့်ပြီးသောပါတာရင်းပြတ်သက်ကို၎င်းဒုဗကံပင်များဖြင့်ပြီးသောပါတာရင်းစပြတ်သက်ကို၎င်းယမဗျမထေရန်ရွှေဖြင့်ပြီးသောပါတာရင်းစပြတ်သက်ကို၎င်းအတိတ်ကမကျော်မြောက်၍ဝါကုမြောက်ခါလာခဲ့၍ကိဏချင်းနာအဘယ်ကဲ့သို့သောအကြောင်းကြောင့်ဣဒရဤဩတရအမိရတဲ့တင်တုံးစံငရဲတို့အာကတောလာရပါသလေမင်းငါကိုအာကူအာထာနဲ့မေးသလိုလိုဖြင့်ငါကပြုလို့လို့မင်းဒီအပြစ်ကြီးငါပေးတဲ့အပြစ်ကြီးခံရသလိုလိုပြောနေကြမင်းဒီဩတရဆိုတဲ့ငရဲမျိုးကိုဘယ်လိုကြောင့်ရောက်လာတာတုံးလို့မေးတာမဟုတ်လားအခုမင်းရှည်ပြတ်တတ်နဲ့အဲဖန်ပြတ်တတ်နဲ့ပြီးတဲ့နတ်သမီးလေးယောက်ကိုလည်းကြော်မြောက်ခဲ့တယ်အဲနောက်တစ်ခါငွေပြတ်တဲ့ပြီးတဲ့နတ်သမီး၈ယောက်ကိုလည်းကြောမြောက်ခဲ့တယ်။ဗရမ ्या ပြတ်တဲ့ပြီးတဲ့နတ်သမီး၆၆ယောက်ကိုလည်းကြောမြောက်ခဲ့တယ်။ငရဲသူတွေမို့လား။နောက်တစ်ခါရှေ့ဖြင့်ပြီးတဲ့နတ်သမီး၃၂ယောက်ကိုလည်းမင်းကြောမြောက်ခဲ့ပြီ။မင်းရဲ့အခုလာခဲ့တာဟာမင်းဘာကြောင့်လာတယ်ဆိုတာမင်းအကြောင်းမင်းသိသလား။တဏှာဒိဋ္ဌိဆိုတဲ့တရားကဥဆောင်ပြီးတော့မင်းလာခဲ့လို့ဒီငရဲရောက်တာ။โอ้อะเถนน่ะเมอะเจนุ้มมาบาอะติชิโลดีโลขันยาดาแลอะติชิดาก็มองยาไอ้4မျိုးซองะเยตะไบนัดตะไบนี่มาเมนဝင်ပြီးတော့စံစားခဲ့ရတဲ့တဏိတာဥပုံဆောင်เนี่ยအကျိုးกว่าအခုအမေကိုမင်းချိန်မောင်ဆဲဆိုရုံနဲ့မကတွန့်လဲပြီးတော့ခြေထောက်နဲ့ကန်တွန့်လဲလို့အမေကိုကြော်ခဲ့တယ်အမေကိုစိတ်ချင်းရအောင်လုပ်ခဲ့တယ်အချိန်ပေါင်းများစွာလုပ်ခဲ့တဲ့အကုသိုလ်ကံတွေကြောင့်မင်းဖြစ်တာငါနဲ့မဆိုင်ဘူး။ကင်မပါလို့တောင်းမှန်တယ်မို့လား။မှန်ပါတယ်။ငါကယ်လို့မရဘူးတဲ့။ကယ်လို့မရရင်လည်းအသင်နဲ့မင်းရအကျွန်ုပ်အခုခံစားနေရတဲ့ဒီဆင်းရဲတဲ့ဝေဒနာဒုက္ခဆင်းရဲကြီးဟာဘယ်တော့မှလွတ်မှာတုံး။အဲ့ဒါကမင်းအကုသိုလ်ကုံမှလွတ်မှာဆိုတော့ဒီအကုသိုလ်ကုံကိုလွယ်ပါမလား။မလွယ်ပါဘူး။မလွယ်ပါဘူး။အဲ့ဒါကြောင့်မလို့ပြန်ပြီးတော့ဖြည်လိုက်တယ်လေမိတ္တဝိနကကဣဒ္ဓဘဟုတရာဘောဂောအထောမင်းကြီးဘဝိတရီဣဒ္ဓဣဒ္ဓယတိညာယပတ္တမံဗျာတနံခတံလို့ပြန်ပြီးတော့ဖြည်တယ်တာမိဓေဝဗုဒ္ဓဝေရှင်နာမင်းဣဒ္ဓဤလေးခုသောပြတ်သက်စီစဉ်တို့ကျဲ့အထောထွေရ၌ဘဟုတရာအလွန်တရာကြီးကျယ်ခမ်းနားများပြားလာသောသောဘောဂါပြတ်သက်စည်းစိမ်အထွေထွေတို့သည်ဘဝိတ္တိမင်းကြီးရှိအောင်တကားဟု၍ဣတိဣဒါယတင်ညာယအမှတ်တင်ညာဖြင့်ပြတ်တနံလာခဲ့ရတဲ့အတွက်ကြောင့်အာကတောလာခဲ့တဲ့အတွက်ကြောင့်ပြတ်တနံပျက်စီးခြင်းတို့ကတံရောက်ရသောမအရှင်တို့ကိုပတ္တာကေမတော်မူလိုက်သမအရှင်နမင်းကျွန်ုပ်ကိုကြည်ပါတဲ့ကျွန်ုပ်ကဒီပြတ်တလေးဆောင်တို့တဲ့ကျွန်းလေးကျွန်းနဲ့ပါတဲ့အဆတရားမကတာတဲ့နေရာကြီးရှိအောင်မှာပဲဆိုပြီးတော့အကျဉ်းတို့လာခဲ့တာတဲ့အဲ့ဒီကြောင့်အခုကျုပ်ပြည့်စည်ခြင်းသဘောဆင်းရဲခြင်းကိုရောက်ပြီးအတင်နာမင်းကျွန်ုပ်ကိုကြည့်လိုက်စမ်းပါကဲမပါဆိုတော့နှက်ကဘာတတ်နိုင်တော့မနိုင်ဘူးမင်းငါမကဲနိုင်ဘူးတဲ့အမင်းနဲ့အဖေရှိတဲ့ကာလကလည်းစိတ်ချင်းရအောင်လုပ်ခဲ့တယ်ဖအေးသိပြီးတဲ့နောက်ပိုင်းမှာလည်း
မအီကိုမင်းသူတော်ကောင်းမကြီးကိုအမျိုးမျိုးအပြစ်တွေပြပြီးတော့မင်းနှိမ့်ဆက်ခဲ့တဲ့အကုသိုလ်ကံကြီးတွေရှိတဲ့အတွက်ကြောင့်ငါမတတ်နိုင်ပါလားကွာလို့ပြောအပြီးမှထပ်မေးဖို့ကြံလို့ရှိတဲ့တင်သွင်းစင်ကြီးရဲ့လဲပတ်လာတယ်မဟုတ်လားအဲ့ဒီကြတော့ကြောက်မဲ့ဖွယ်သူတွေကဆူရွှဲပြီးတော့ရေးပြီးတော့အော်ဟစ်ပြီးတော့သူတော်ကောင်းတွေယနေ့ကျင်အောင်ပဲခန်းနေရတယ်ဆိုတော့ကဲမိဘပြက်မှားတော့ဘယ်ရောက်သွားလဲအပြည့်သွားပြီတော်ပါလားဒီနှုတ်ပြက်မှားလို့ကောတော်မတော်တော်ပါပြင်မဖို့မတော်တဲ့ပုဂ္ဂိုလ်ရဲ့မှာအဲ့ဒါလေးတွေကအခုသားငယ်သမီးငယ်တွေဟာအမေမိဘပြန်ပြွက်တတ်တာတွေရှိတယ်နော်ပြန်ပြောတော့မိဘကတော့ခွင့်မလွတ်ဘူးလားအခုအပြစ်ကခွင့်လွတ်ခဲ့လားအပြစ်ကခွင့်မလွတ်နိုင်ပါဘူးခွင့်မလွတ်နိုင်လို့ဒီဆင်းရဲဒုက္ခမျိုးတွေ့မယ်တွေ့ကြပြီဆိုတော့ကယ်မဲ့လူလာပါအောင်မလားမလာပါကပိတ္တတို့ဒီဆင်းရဲမျိုးတွေ့ကျင်ကြသလားလို့မေးရင်မေးချင်ပါမတွေ့ကျင်ဒီဆင်းရဲမျိုးမတွေ့ကျင်ဘယ်သူ့ကိုအယုဒ္ဓိပြုနေရမလဲညီမကိုပြုရမှာပါမိဘနှစ်ပါးကိုဆိုတာကရှင်းရရဲ့လားရှင်းပါတယ်အဲ့ဒီအကြောင်းအရာကိုမြတ်စွာဘုရားသခင်ကိုတော်မြတ်ကတာဝတိပြည့်စည်တွင်အကြောင်းတော်မြတ်မှာခြေသားတို့ဟောဒီပြောခဲ့ဆိုခဲ့ယဟန်ဒီအခုမှမဟုတ်ဘူးရှိခါကလည်းဒီလိုပြောခဲ့ဆိုခဲ့ဖြစ်ခဲ့ဘူးပြီလို့အကျိတ်ကိုဆောင်းလိုက်တော့မြတ်စွာဘုရားကအဲ့ဒီအခါတုန်းကနတ်သားဒီငါဖျားဖြစ်ခဲ့ပါပြီတဲ့ထိုခန္ဓာသားဒီယခုကငါဖျားဖြစ်လာသည်မိစ္ဆာဝိရကကအဲ့ဒီကနေလွတ်လာတယ်မဟုတ်လားပြောခဲ့ဆိုခဲ့ဖြစ်တဲ့ယဟန်ဒီအဲ့ဒီအချိန်တုန်းကမိစ္ဆာဝိရကဖြစ်ခဲ့ဘူးပြီတဲ့ဒီပိဒတ်ကမသိကြဘူးလားသိကြပါတယ်ဖျားဆိုတာယဉ်ဟောတယ်လားဧကန်တိလို့ဧကန်ဟောတာလားဧကန်တိလို့ဧကန်ဟောပါတယ်ဒီတော့သူတော်ကောင်းတို့ယနေ့ကစလို့မိဘပေါ်မှာပြစ်မှားထားတာများရှိမယ်ဆိုရင်အခုတော့အရိယာဆိုတဲ့မိဘကနည်းပါလိမ့်မယ်နော်တို့တော့အပြစ်တော့မရှိဘူးလားရှိပါတယ်အပြစ်ရှိရင်အဲ့ဒီအပြစ်တွေကိုကြည်ရေးပါအမေတို့ဖေတို့တော့အခုလိုဝါဝင်တဲ့အချိန်တရင်းဝါလာကျွတ်တဲ့အချိန်ရှေ့ဆုံးတာရှိတယ်နော်မိမိတရားသမျှကလေးနဲ့အမေနဲ့ဖေနဲ့တန်တယ်အစားအစာနဲ့တန်သလားအဝတ်အစည်းနဲ့တန်သလားစသည်အားဖြင့်ဘယ်လိုလူဝဲတန်းရနဲ့တန်တယ်လဲဆိုတာကိုမိဘရှေ့မှောက်မှာအမေတို့ဖေတို့သားတို့သမီးတို့ဒီမတိမိုင်ပဲလို့မလိမ္မာလို့အကယ်၍အမေတို့အဖေတို့အပေါ်မှာကာယကံမှုဝစီကံမှုမနောကံမှုတစ်ခုခုဖြင့်များကျူးလွန်ပြစ်မှားခဲ့တော့အမေတို့အဖေတို့ဒီအပြစ်တွေကိုပြည်အေးပြီးတော့ခွင့်လို့ပေးသနာတော်မူကြပါလို့ခြေတော့ကနေစပြီးတော့ရှစ်ခိုးရလေခင်ဗျအဲ့ဒီကျတော့မိခင်ဖခင်များကနေပြီးတော့အေးအေးကြည့်ပါလေခွဲဆုမကောင်းတောင်းလို့ခလုံးမရှိဆူးမကြီးအဲ့ဘေးကြံနဲ့ရံတော်တော်အန္တရာယ်ခတ်သိင်းကင်းရင်ပြီးတော့တွားရလာရနေရာထိုင်ရာတို့နဲ့ရှိလူကြီးတွေပေါ့လေအဲသူများနဲ့ပြောချောပါသေးသူများနဲ့ပြိုင်နေမှချင်းနဲ့စတရားဖြင့်အားလုံးဆုပေးကြတယ်မလားအဲ့ဒါကိုပြည့်တဲ့ဆုတန်ပြည့်စုံရပါလို့အမေတို့ဖေတို့ရဲ့ဆိုပြီးတော့ဥသုံးချိန်တစ်ခါပြန်ပြီးတော့ရှစ်ခိုးရတယ်မလားမှန်ပါတယ်အဲ့ဒီလိုဆိုရင်ဒီအပြစ်ကြီးကြီးအေးပြီးတော့ယနေ့ကစလို့ငါတို့ဒီအပြစ်ကြီးကြီးအေးပြီးတော့မိဘနှစ်ပါးပေါ်မှာအယုဒ္ဓိပေးပြီးတော့ပြည့်စုံလုပ်ကျွေးမယ်ဆိုပြီးတော့မိဘစိတ်ချမ်းသာတာပါလေအခုသမီးမျိုးကြီးသခန်းလာဝင်နေဆိုရင်မိဘတွေစိတ်ချဘယ်လိုနေမလို့ဟောအပြင်ကလာလို့ယောဂီတစ်ပတ်ကလေးနဲ့အဲယောဂီအသွားမျိုးနဲ့တွားနေတာမြင်ရမယ်ဆိုမိဘစိတ်ချမ်းပါလေဘယ်တော့ကြည်နူးလိုက်မလဲနော်အဲ့ဒါဆိုကျေးဇူးဆက်ရမရောက်ပြီဘူးလားရပါတယ်အခုလိုတရားဓမ္မတွေမှတ်သားထားပြီးတော့အမေတို့ဖီတို့ကမေးရင်တလုံးတစ်ပါးကပြန်ပြီးတော့ပြော့ပြမယ်ဆိုရင်ဟောမကောင်းဘူးလားမှန်ပါတယ်အဲ့ဒီလိုအဖြစ်မျိုးနဲ့ကြုံအောင်ကြိုးစားကြဖို့ဒါကနမူနာသံဝေကယူစရာနားထောင်ကောင်းအောင်ပြောတဲ့တရားမဟုတ်ဘူးနော်။ကဲဒီလိုဆိုရင်ပရိသတ်တွေအခုဒုပ္ပဇဇာတိကောဟောဒီဆိုတဲ့ယဟန်ကြီးကကောတရားရဖို့ကလွယ်ပါလား။မှန်ပါ။အေးနောက်တော့ဖြင့်တော်တော်ကြိုးစားရအောင်ပြောတတ်ဘူး။လူရှိခိုးကြတော့ပြီးအခုတော့မကြတော့သေးဘူးဗျာနော်။ဒီအကြောင်းပြောပြီးတော့ပြောခဲ့ဆိုခဲ့အခုမှမဟုတ်ဘူး။ဟိုတုန်းကလည်းဒီလိုပဲလို့ဖခင်ကဒီတရားဟောလိုက်တဲ့အခါမှာများစွာသောလူအပေါင်းယဟန်အပေါင်းတွေဟာတော်ရကညာနေပွားပြီးတော့ဖခင်ကတစ္ဆာကိုပြတာမဟုတ်လားအေးအခုလိုတင်လို့ဒီလေးပဲရခဲ့တဲ့လူဘဝကြုံနေတဲ့သာသနာနဲ့ကြုံတဲ့အခါမှာတင်လို့ရခဏခန္ဓာ၅ပါးလို့တိတဲ့တရားကိုကြိုးစားရင်ကြိုးစားမကြိုးစားရင်တင်လို့ဒီလေးပဲဒီလမ်းကိုမရောက်ဘူးလို့ဘယ်သူပြောနိုင်လဲပြောနိုင်ပါကိုကအင်မတန်ဆွဲလန်းနေတဲ့အလုပ်တစ်ခုကိုမိဘကပြောရင်ပြန်ညူညင်မလားမညူညင်ဘူးလားညူညင်ပါအေးတရားမသိရင်ညူညင်ပါဒါပြန်တရားသိအောင်လုပ်တော့ပရိသတ်တို့ညူညင်ပါအောင်လားညူညင်ပါအဲ့ဒီခန္ဓာ၅ပါးကဘာတစ္စာ၅ပါးတစ္စာသိကြရဲ့လားသိကြပါဘူးသိတဲ့ဉာဏ်ကမင်္ဂလာတစ္စာဘုရားကနေဟောတာပေါ့ဗျာအကျေတုံးကဒီနေရာပဲထည့်လိုက်ကြပါလို့အလုတ်တရားလေးနော်သူတို့ကျွတ်တန်းဝင်ပုံဒေသနာဝတ္တဏီသောတာပတ္တိဘဟုပါပုနေတုဒေသနာဝတ္တဏီမြတ်စွာဘုရားဟောကြားတော်မူအပ်တဲ့မေတ္တာဝိရကဇတ်တော်ဆုံး၌ဘဟုမြတ်စွာတောင်းတလူရှင်ယဟန်အပေါင်းတို့သည်
သောတာပတ္တိဖလာရိနိအရိယာခေါ်ဆိုသောတာပတ္တိခေါ်ရဲ့ပထမဖို့သို့ပါပုနေသူမင်းညာရှင်းစဉ်ဖွညာပွင့်၍အသင့်လွယ်ကူဆက်ရောက်တော်မူကြပါ၏ကုန်တည်မိဘဆိုတဲ့ယဟန်များတော်မှဆုံးဦးကိုဆုံးခံပြေးကောင်းတယ်မဟုတ်လားအဲဒါကြောင့်တင်တို့စီလေဒီကျေးဇူးတွေကိုထောက်ထားဒီကျေးဇူးတွေများမေ့သွားမယ်ဆိုတင်တို့မိတ္တဝိတကဇတ်ဟာခင်းနိုင်ပါတယ်တဲ့ဆိုပြီးတော့မြတ်စွာဘုရားခန္ဓာ၅ပါးအကြောင်းကိုပထမပေါ်ပြတယ်မဟုတ်လားမိဘကိုပြစ်မှားတာငါဆိုတဲ့ဒိဋ္ဌိအားရှိလာလို့ဆိုရင်မသိကြလားသိကြပါလားကဲခန္ဓာ၅ပါးပေါ်လွင်အောင်ပြောပါဆိုတော့အရှင်းနဲ့မျက်လုံးနဲ့တိုက်ရင်မြင်သိကလေးမပေါ်လားပေါ်ပါတယ်အဲ့ဒါကိုငါမြင်တယ်လို့တော့အရင်ပြောတော့လည်းပဲအရင်တွင်းနဲ့တွေ့တာငါမြင်တာလားအာယုဒွာယတိုက်လို့ခေါ်တာလားအာယုဒွာယတိုက်လို့ခေါ်တာငါလားသူလားမြင်တဲ့ခန္ဓာ၅ပါးလားမြင်တဲ့ခန္ဓာ၅ပါးပါခိုးတော့ကသိမလားသိပါဘူးတရားတွေလေးလာပါများတော့ဘာဖြစ်တော့သိပါလားမသိတော့ကဘယ်သူနဲ့ပေါ့မသိတဲ့ခန္ဓာ၅ပါးပဲမိတ္တဝိနေကမဖြစ်ရုံရှိတာနော်အခုတော့ပြင်သိတဲ့အခါကျတော့အထုတ်လိုက်ရင်ဘာနဲ့ပေါ့သိပါလားဒါဖရာသာသနာဆိုချက်ချင်းရောက်တာပဲမဟုတ်လားအတန်းနဲ့နားနဲ့တိုက်လို့ရှိရင်ဘာဖြစ်လာတော့ယောက်ျားသန္တာမိန်းမသန္တာပါသေးသလားမပါပါဘူးဩကြားတာငါလားသူလားခန္ဓာ၅ပါးလားခန္ဓာ၅ပါးနည်းလဲဒီတိုင်းပဲစားစိတ်ကလေးပေါ်လဲဒီတိုင်းရောရောမောမစိတ်ကြီးပေါ်လဲဒီတိုင်းရှိုက်သွင်းခြင်းနဲ့ရှုထုတ်ခြင်းနဲ့ဆိုလဲခန္ဓာ၅ပါးဟာဒါပဲမဟုတ်လားအဲ့ဒါကလေးတွေကိုအခုယောဂီတို့ရည်ရည်ကြည်ကြည်သိနေပြီမဟုတ်လားအဲ့ဒါအရင်သိတာအရင်သိတာသိနေပြီပါအေးအရင်သိကလေးသိလာတဲ့အခါကျတော့မိမိသန္တာမှာသမာဝါယမသမာတတိသမာသမာတိသမာဒိဋ္ဌိသမာသင်္ကပ္ပဒီဟုသောမဂ်ကင်၅ပါးအကျင့်တရားနဲ့စောင့်ပြီးတော့ရှုပွားနေမယ်ဆိုရင်ယောက်ျားတွေမိန်းမတွေရှိနေတဲ့ဒီမြင်ရမှာလားခန္ဓာ၅ပါးကြီးသိနေရမှာလားခန္ဓာ၅ပါးကြီးသိနေရမှာအခြေနဲ့လားသဘောတွေလားသဘောတွေပါဩသဘောကိုသဘောပဲလို့သိကြတာဟာပရိသတ်တို့အမှားသိလားအမှန်သိအမှန်ပါသဘောကအမှန်နော်သိတာကဉာဏ်ပါလားဒါဖြင့်အမှန်ကသစ္စာတိတာကညာသစ္စာနဲ့ညာနဲ့ပေါ့သစ္စာညာအဲ့ဒါဖရာသာသနာရဲ့ကျုံနေတဲ့သာသနာရဲ့ကိုယ်တိုင်ကိုယ်ကျရောက်ပြီမဟုတ်လားမှန်ပါတယ်ဘိုက်ဆံပေးလို့ရောက်တယ်လားဒီအသိသိလို့ရောက်တယ်လားဒီသိသိလို့ရောက်ပါတယ်ဒီအသိကသိခြင်းလို့သိတယ်လားကိုယ်တိုင်လေ့လာကြရတယ်ကိုယ်တိုင်လေ့လာကြပါအဲ့ဒါကြောင့်မိမိတဏ္ဍာမှာဒီမဂ်ကင်၅ပါးအကျင့်တရားနဲ့သာစောင့်ပြီးတော့ရှုပွားနေမယ်ဆိုရင်ရှုပွားတဲ့အချိန်ဒီကိလေသာကင်းမကင်းကင်းပါတယ်ကိလေသာကင်းတယ်ဆိုတော့လူတန်ရောစင်တွေကမပြတ်ဘူးလားမှန်ပါတယ်ပုံနာတရားမေးတယ်လို့ကအရှင်ဘုရားလူတန်ရောစင်မစွန့်မင်းနဲ့လူတွေကနိဗ္ဗာန်ရောက်ပါမလားဆိုရင်မရောက်နိုင်ဘူးအရှင်ဘုရားလူတန်ရောစင်မစွန့်မင်းနဲ့ဒီပုဂ္ဂိုလ်ဟာနတ်ပြည်ရောက်နိုင်ပါသလားလို့မေးတော့မရောက်နိုင်ပါဘူးနတ်ပြည်ကိုအများကြီးရောက်နိုင်တယ်တဲ့နိဗ္ဗာန်ကြတော့မရောက်နိုင်ဘူးဒါဖြင့်ဒီပုဂ္ဂိုလ်ကြီးအခုလူတန်ရောစင်စွန့်နိုင်ပါလားစွန့်နိုင်ဘူး No way ဘူးမမစွန့်နိုင်ဘူးမစွန့်နိုင်တဲ့နိဗ္ဗာန်ရောက်မယ်လို့တရားမှမပါဘူးဆိုတဲ့သဘောမျိုးယူခြင်းယူသွားမယ်အဲ့ဒါလို့မဟုတ်ဘူးတဲ့လူတန်ရောစင်စွန့်စရာပိဋကတ်တို့တရင်ကစွန့်ရှိတယ်နော်ဝိက္ခမဏတော်တော်ကြာစွန့်နိုင်တာရောရှိပါတယ်သူကသမာဓိနဲ့တိုးချွတ်နေတဲ့ပုဂ္ဂိုလ်ကြီးတော်တော်ကြာအောင်စွန့်နိုင်တယ်ခတိတ္တဇတို့ကတော့တော်တော်ကြာအောင်မစွန့်နိုင်ဘူးလားခရီးတစားလို့စွန့်မစွန့်ညာတယ်နော်ရှင်မြင်ကပြင်းတဲ့ခါကျတော့ရှင်မြင်မိဘုရားဝိသမအာယုံဝိသဘာကအာယုံကိုတွေ့လိုက်တဲ့ခါကျတော့ပရိသတ်တွေ့ရင်မိုးပြန်နိုင်လေးလားမြေရှုံးနိုင်လေးလားအဲ့ဒါဝိခမဏကစွန့်နိုင်တာနော်သမုတ်စေတန်းနဲ့ယဟန္တာလေးကျတော့မစွန့်နိုင်ဘူးလားစွန့်နိုင်တယ်ဒါကြောင့်သူတို့နိဗ္ဗာန်ရောက်တာဟုတ်ရှင်းရပြီလားဟုတ်ခဏစွန့်ကလေခဏစွန့်တော့အကျိုးမကြည့်ဘူးလားရှင်းပါလားခရီးတစားယတိကြီးတို့များစိုးစိုးကပြောရတယ်ယတိကြီးကြည့်လေအဲ့ဒီကရှင်မင်းကစစ်ထွက်သွားတယ်မှားခဲ့တယ်မိဘရားကိုအဲ့ဒါသူသဘောကျပြီးတော့ဝိသဘာကအာယုံပေါင်းစုံမိတဲ့အတွက်ကြောင့်သဘောကျပြီးတော့ရှင်မင်းပြန်လာတဲ့အခါမှာသူကဟိုမှာဝင်ရကြီးမှောက်ပြီးတော့မိဘရားကြာနေမလားရှင်မင်းကနန်းကျိုးမပြန်ခင်အဲ့ဒီမှာဝင်လာတဲ့အခါကျတော့အသင်ယတိမြဘာဖြစ်တယ်လဲဆိုတော့အကျိုးအကြောင်းပြောပြတယ်မညာဘူးသူကအခုလူတွေကညာရင်ညာမှာသူကမညာဘူးအကျိုးအကြောင်းပြောပြလိုက်နောက်တော့နိုင်ရင်ပြန်လာပြီးတော့မိဖုရားတင်းအတွက်နဲ့တော့ဒီလိုမျိုးဖြစ်ပြီးတင်းလိမ်ပါသလိုသူ့ကိုယ်သာတရားရအောင်ပြန်ပြီးတော့ဖြောင်းရပြီးတော့ကွယ်ဒါပါရမီဖြစ်ပြတယ်မလားဟုတ်ပါအဲ့ဒီကြတော့မှယတိကြီးပြင်ပြီးတော့အသင်ယတိကြီးအလိုရှိတဲ့မိဖုရားတပည့်တော်ဒီအနှင်းပါတယ်လှူဒန်းပါတယ်လို့လှူလိုက်တယ်လှူလိုက်တော့သူခေါ်သွားတယ်ဟိုကြတော့ယတိကြီးကိုပြောတယ်အိုးအသင်ယတိ
အကျဉ်းလောက်ကနိုင်ရင်ပြန်မှနေရတဲ့မိဖုရားအခုဒီမှာအိပ်ရမယ်ဆိုတော့ဂရင်းညောင်ဆုံးမှမရှိဘဲနဲ့မဖြစ်ဘူးသွားယူကြည့်အောင်ရှင်မင်းစီသွားတောင်းတင့်တကာရှိနှခမ်းမွေးကားကားကြီးနဲ့မုတ်ဆိတ်ကြီးကလည်းတောင်းတော့သွားတောင်းလာပဲလေဟိုကပြေးလိုက်တာထန့်သွားငနေကြီးချမ်းလာပြန်လာပဲနောက်တစ်ခါအာဓာနဲ့မရဘူးမှုရတို့ပေါ်စောတို့လူသွားတောင်းတထုပ်ကြီးသွားချမ်းလာတယ်ပရိသတ်တွေ50ကောက်ကျတော့ခြိပြစ်လာပြီလေရသေးကြီးကဲထိုင်ပါဦးအမောင်ရသေးကြီးရဲ့အတူရှင်တွဲပြီးတော့ထိုင်လိုက်တော့အမောပတ်ပြီနဲ့တေကန်ကြီးကပြုတ်လာတယ်မိဖုရားနဲ့ပြိုင်ခံလိုက်တော့အဲ့ဒီကြတော့မှဩအသေးရဲ့တိကြီးအကျဉ်းလုပ်ကိုအင်မတန်မြတ်တာရှိတာကိုမှန်ရလားဘယ်နဲ့ပြောပါလိမ့်ကွာဆိုတာမနှခမ်းမွေးကြီးကပြီးတော့မုတ်ဆိတ်ကြီးကလှုပ်လာမုတ်ဆိတ်ကြီးလှုပ်လာတော့မိဖုရားကနေမုတ်ဆိတ်ကို၃လေးပြင်ကိုလက်နဲ့ရစ်ပြီးတော့ဗျောက်ခနဲ့ဆိုဆွဲထုတ်လိုက်တယ်သူတွေကပေါက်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 ကြားလာပြီးတော့အင်မတန်မှနာကျင်လှသွားတော့ဒုက္ခဝေဒနာခံစားရတော့မှတန်တော့တန်တော့မဖြစ်ဘူးတနေ့လုံးလံမောတယ်အခုလည်းသွေးပေါက်ပေါက်ကြပြီဆိုပြီးတော့လာလာဆိုနန်းရင်မြခေါ်တော့ပြန်အပ်တယ်မလားအေးအဲ့ဒါဝိခံပဏကိလေသာပယ်တဲ့တရားကစိတ်မချရသေးဘူးနော်ဒါဖြင့်လူတန်ရောစဉ်စွန့်ပုံလေးကိုဒီလိုကြည့်ရရင်မကောင်းလားဉာဏ်ကလေးနဲ့မှတ်လိုက်ကြနော်အခုမြင်စိတ်ရှားစိတ်နံစိတ်စားစိတ်ဖြီးစိတ်ပြီးစိတ်ဆိုတဲ့သဘောလေးတွေကပရမခန္ဓာကြီးပဲမဟုတ်လားအဲ့ဒါလေးတွေပေါ်တိုင်းပေါ်တိုင်းမဲ့ခင်၅ပါးနဲ့တောင့်ကြည့်မယ်ဆိုရင်နာဘောကြားတဲ့သဘောလေးကမြင်နိုင်ပါ့မလားမမြင်ပါဘူးနှခမ်းပေါ်နန်းနဲ့မှုရဲ့သဘောမမြင်ပါဘူးတောက်ကြည့်ရင်တော့မမြင်ဘူးသိကြတယ်မို့လားမမြင်ပါဘူးချွေးချင်းဖန်ဖန်သိတဲ့သဘောမမြင်ပါဘူးရော့ရမောင်းမှာကျင်းရင်ဖြင်းဖြင်းကိုပေါ်ပေါ်တဲ့မမြင်ပါဘူးရှိုက်သွင်းခြင်းတည်းရှုထုတ်ခြင်းတဲ့သဘောမမြင်ပါဘူးမမြင်တာကိုမမြင်ပါလားလို့များများကြည့်ရင်မြင်မြန်မမြင်ဘူးလားမမြင်ပါဘူးများများအချင်းကြကြနဲ့ယုံယုံကြည်နဲ့ကြည့်မယ်ဆိုရင်မြင်မြင်မမြင်ဘူးလားမမြင်ပါဘူးဒါမမြဲတာကအပြည့်မမြဲတာကအပြည့်ပါဟောတိရညာကမမြဲတာကအပြည့်ပါတိရညာကအပြည့်ကဘာတစ္စာဒုက္ခတစ္စာတိရညာကမြင်ပါတစ္စာရှစ်ချက်ရှိလို့အပြည့်တွေကိုမြင်မှန်များလို့ဒုက္ခတစ္စာလို့ပေါ်လွင်လာရင်ငါ့ကိုငါ့ဟာလို့တွေ့သေးလားမသိပါဘူးငါ့ကိုငါ့ဟာမှမတွေ့ဘူးနဲ့ငါသားငါသမီးငါပစ္စည်းဆိုတဲ့တန်ရောခြင်းရှိသေးလားမသိပါဘူးအဲ့ဒီတန်ရောခြင်းပယ်တဲ့အချိန်မှာဒါကသမထတရားမှမဟုတ်ပဲဘူးဝိပဿနာတရားတန်ရွယ်စဉ်ပယ်တဲ့အချိန်မှာဒီပုဂ္ဂိုလ်သုတိစိတ်ကြမယ်ဆိုတမန်တခုနဲ့နိဗ္ဗာန်ရနိုင်မရနိုင်အဲ့ဒါကြောင့်တန်ရွယ်စဉ်စွန့်ဆိုတာဒီအလုတ်လုတ်တဲ့ပုဂ္ဂိုလ်စွန့်ပါလေအလုတ်လုတ်ပြီးတော့ဒီဖြစ်ပြမြင်တယ်လို့မစွန့်ဘူးလားစွန့်ပါပါဒါစွန့်တယ်လို့လည်းပဲနိဗ္ဗာန်ရဲ့ဝေဒနာနီးနေသလားနီးနေပါဘူးဟာဒါနဲ့ရနိုင်တဲ့ပုဂ္ဂိုလ်တွေဆိုတာမသိကြလားနီးနေပါအဲ့ဒီကြောင့်သူတော်ကောင်းတို့ဒီအတိုင်းကြိုးစားမယ်ဆိုရင်ခொနကယဟန်တော်တွေသောတာပန်တည်တာဟာတည်တဲ့မတည်တဲ့တည်တယ်ပါနေနေလားအများကြီးကြည့်သွားတယ်အများကြီးကြည့်ပါတယ်ဒါသူတော်ကောင်းတို့ပြန်ပြောပါမိမိသဏ္ဍာန်မှာစောင့်ရှုမယ်ဆိုရင်ဖြစ်ပြက်ဆိုတဲ့တရားမှတော့ဘာတွေ့အောင်မလဲဖြစ်ပြက်ဆိုတာဟာတခြားမကြည့်နဲ့သူတော်ကောင်းတို့သိစရာလေးပေါ်လိုက်သိလိုက်စမ်းရှိသေးလားမရှိပါဘူးအဲ့ဒါဘာခေါ်မလဲမရှိပါဘူးအဲ့ဒီတရားလေးတွေကိုပိုင်ပင်နေနေမြင်းမြန်းဆန်းဆန်းမြင်နေဆိုကြတဲ့ကလေးလာပေါ့တယ်ပေါ့ပါဘူးဟောငါသိဘူးလို့အမှတ်ကြီးကပြုတ်မပြုတ်မရှိပါဘူးငါမမပါပဲနဲ့ငါသားငါသမီးငါညီကိုမောင်နှမဆိုတဲ့တန်ရောစဉ်လာအောင်မလားမလာပါဘူးဒါဖြင့်အနေထိုင်လဲပေါ့ပါရဲ့အနေထိုင်ပေါ့တာကိုယ်တန်တာမှာညံပေါ်နေလို့မလားညံပေါ်နေတော့ဘုရုကိုပယ်ထားတော့ဘုရားနဲ့ပါပါဒါလူတန်ရောစဉ်ပဲအနေစားကဖြစ်ပြဲရှုတဲ့ညံကလူတန်ရောစဉ်ပယ်တာကဘုရားနဲ့ပါဒါဖြင့်ဒီအချိန်မှာတောကလည်းငိမ့်နေနိဗ္ဗာန်နဲ့လည်းနီးနေရရနိုင်တယ်ဆိုတာမသိကြလားသိပါပါအဲဒီကြောင့်ဒီနိဗ္ဗာန်ရနိုင်ရဆိုတော့တောကငိမ့်တာဘာတစ္စာနိဗ္ဗာန်တစ္စာအဲ့ဒီတရားမျိုးကိုခန္ဓာဉာဏ်ရောက်သဘောပေါက်အောင်တရားနာနာပြီးတော့အားထုတ်နိုင်လို့များစွာသောမိတ္တဝိနကကိုအကြောင်းပြုမိတ္တဝိနကဇက်ကြောင်းကိုအကြောင်းပြုပြီးတော့သောတာပန်တည်ကြသလိုဒီပုဂ္ဂိုလ်တွေလည်းဒီတိုင်းကျူးစားရင်ရမှာဧကံဆိုတာမသိကြလားသိပါပါဒီဒါကြောင့်ကျူးစားကြပါသူတော်ကောင်းတို့ကိုအားထုတ်ကြပါလို့တိုက်တွန်းလိုတဲ့အတွေ့အကြောင်းဒုံနိခာသာယဝုနောယထာကာမနိပါတိနောစိတ်တသာဓမ္မထောတာရုစိတ်တံဓံတံဒုက္ခဝဟံဘုန်းတော်ပါရမီရှင်အပေါင်းဥသူတော်ကောင်းတို့ဒုံနိဂဟတာလွန်တရားနှိမ်နှင်းနိုင်ခဲ့သောလုံနောလျှင်မြန်ပေါ်ပါသောအဟုန်လည်းရှိထသောယတ္ထကာမနိပါတိနောမျိုးတွင်နှိမ်မြင်သင်မသင်ကိုမချင်မနှဲ့အလိုရှိတိုင်းကာမဂုံတိုင်းနှင့်ကျက်စားလင်ရှိထသောစိတ်တသာတန်တရားနှင့်တခွင်းကဘာဝနာအစဉ်ဖြင့်အခါကမပြင်းရသေးတဲ့စိတ်ကိုဓမ္မချောယဉ်ကြည့်အောင်တရားဘာဝနာဖြင့်သုံးပြီးအခါကဆုံးမနိုင်တော်သူအားအဟောတာရူဩကောင်းပါပြီစွာတကစိတ်တံ
ဟိုအယုံဒီအယုံပြီးခုံလောဆိုင်ကြောချင်းရိုင်းနေတူတဲ့စိတ်ကိုဒန်ဒန်ဝိပဿနာတရားဘာဝနာနဲ့သုံးပြီးယခုလိုဆုံးမနိုင်ခြင်းသည်ဒုက္ခဝဟံလူနာနိဗ္ဗာန်သုံးတန်မျိုးကိုမြင့်မြတ်သောချမ်းသာမျိုးတွေကိုဧကမတွေ့ရွှေဆောင်နိုင်ပါပေသည်